Lava webinar series Pite New Beginnings through New Partnership Nepadalu January to Sunime Pichara Boguaro Uyeming Pipai Uyeming Wa Nangan down the Romiao Utawai Sunine Nibido Consima Nibido Muro yet Turian Muro Pite Bimu Jarding Galagale Yamundai Sua Pue Simambana Wunji Nine Down Bia Chenkahabai. The Peter Mane Nibido Sibin Baye Okra down the Yintawai. A Magni Sunibema Diga to a down in Yai Neka to the COVID-19 about the loop. Yanen Umoi Yane Suai Yanan Tabu season Sawa de Kama. Task force ma down tried Bobo Chitedu, Nalewai. The Jamudu, the Kisan de Patalu, General Swinny Book Chipai, to Shia, to a season, to a Sawa Cheti, go General Pita de Tio, he will Chipai. A Ramazo Nine, Xiao Yemin, Jesu de Mai, Guru Chain, Lodi Miari, Jari, and General UNFCCI webinar, our impact care. A Ramazo Nine, General Medianaro, Uyem Nine, Leshi, General Down Utari, Lodi Miari Deani, General Zagawaima, Yeba me Chite, General the task force ne Patalu, task force yet Nita, Yemuye down, task force yet that dam, Dario Daisy, General Shimbia Bibakana. Binglaw, Leji, General Down Utala, the Nibido Sibendai Comedy, Tutia Auta, Tutia Muda Winchip by Kmia. Ailuwe, Nibido Sibendai Comedy and Nibi Yanomi Pansine, Nibido Pumu Ban, and you know one Nibido Siben Banu Koba. I will Nibido Pumu Ban, Namabianda, Nibido Pumu Ban Malay, and Okutape, down when you tavale. Now the Demijagan Gala, down when we did the young 90 days to Apema, Simabana, when you pele, down when you tavale. The test force de Patalu, Piopiam, General COVID-19, Jao, Tika Dore, Siwai Longani, Kuzabu, the Sobido. Nangan Nibi Comdi de Pueba. The Comdi Ma, when you don't want to be the Okutape Usama. General Simabana Winnie, Uso in Bavare, Siwagutan Winnie, Udami Bavare, General Lotoma Winnie, the Udan Sui Bavare, that's got hot and to deal Winnie Bavare, and Miranda Winnie Bavare. I Lumu, Puezita, a Puegani Bido, the Nanga Tika Dore, Siwai Longani, Kuzabu, Nilani, Sendavare, a certain Shaba. Anyway, a Suya Puegani, Nunjala, and Nunjati, Leti, Nunjati Wu, a Lupon Zamina accounted poem less Lavu, the Puega, Suniabai. The car, when you tanadima, Mula, Lotong Loni Japonzani, Tenda Longame Pipi, the child when you turn along anima Pipi, COVID-19 Jam. Simisigan, Mula Ponzam Mobane, Biang the Yamakisam, Shigale, the Kuzai Comti with Timbia Vido, Kuzai Comti, Siziche, a division, Samia Midi Shiba. O Mienda Uma Biomesino, General Tenda Kodeki Samuel. But Tenda Kodeki Saria, Poman Suin, the la, a change you beat on the Kovare. Time a COVID, Luat BC, Webo Suin. Kala, you Kala Penide, Tamukisa, where would Mula Tamachata and Tala, sometimes no Mia Kamima, Tam Mu, Napatan the Tapatan the Pianle Shocha Vidoma, and Mian Kobuki Samuel, the Kuzai Comti with Tempia Vido, Kuzai Com the Anima, Nina Bido, Daniel Bida Shiba. At the Kuzai Com the Amataka, the Tika Siwai Long Anigo, Naganoe Chingwi, took be nine moves of Vido, COVID fans of Vido, Fantaku, Titan Tawa. At the fan at Chingwi the gate took be the Chema, took be the Chingwi Sizipo, that's got Yatan Yata the Yabu, that's got Lelu Mishibu, now Chin Pianle Govi the Chema, social Mishizi so be the Geojet in the general test force will be tappy, put with Tapuela Pipa. A test force got the COVID-19 Kuzai Com the Lanyon Jacove, accounted for some Yala Pipa. But the test for ye, Tamunima, Adiga Apie, the COVID fan took be the Chimwego, SMBP took Chipi Naimu, that Chepavare. Now Chaka. Let's see, Nanganema Chip one, see why Tika Mood in a better video. Lila don't be Timbia with Down being, General Timbia people the General Matawan Shiba. I think I down out of the Abbey Chipa. Okay, Kamia, Gulo Bibiso, General Sudi period where we mean Jesu to my error. O task force ne down you, Piore Kama, Uyamua, General Naku, Diga Tabi Biobawari. I look sorry that Kama,
ကျွန်တော်တို့ဒီအင်းမှုကဒါကို task force ကိုကျွန်တော်တို့ကောင်းဆောင်ဥဆောင်နေတဲ့လူဖြစ်ပါတယ်အဲ့တော့ task force ရဲ့ကျွန်တော်ပမာဏရည်အတွက်ဘယ်လိုပါလဲဆိုတာကိုလည်းကျွန်တော်တို့ပြည်သက်တွေသိအောင်ရှင်းပြပေးပါခင်ဗျာဟုတ် task force ထဲမှာတော့ကျွန်တော်တို့ကသက်ဆိုင်တဲ့ဝန်ကြီးဌာနအားလုံးရဲ့ညွှန်ကြားမှုချုပ်တွေအကုန်လုံးကိုကျွန်တော်ပါဝင်အောင်ထည့်ထားပါတယ်နောက်တစ်ခါကျွန်တော်တို့ဒီ COVID fund ကိုအသုံးပြုပြီးတော့လုပ်ငန်းရှင်တွေကိုချီးပေးတဲ့အချိန်မှာလည်းကျွန်တော်တို့နဲ့အတူတူပါဝင်ဆောင်ရွက်နေတဲ့ UMSCCI ကကိုယ်စားလှယ်ပါပါတယ်အဲဒီလိုပဲဒီ UMSCCI ကလက်ခံလိုက်တဲ့ရှောက်လွှာတွေရဲ့ငွေကြေးကိစ္စတွေကိုစစ်စစ်ပေးဖို့အတွက်ကျွန်တော် CPA အသင်းကကိုယ်စားလှယ်ပုဂ္ဂိုလ်တွေပါပါတယ်ကျွန်တော် task force ရဲ့ဖွဲ့စည်းပုံကတော့ပြင်ပ private က2ဦးနဲ့ကျန်တာအားလုံးကဌာနဆိုင်ရာဝန်ထမ်းတွေပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အဲ့ဒါဆိုရင်တော့ကျွန်တော်တို့ခေါင်းစဉ်ဖြစ်တဲ့ကျွန်တော်တို့အနေနဲ့ new beginning new partnership ပေါ့နိုင်ငံတော်အစိုးရရဲ့ဥယျာဉ်မြင့်တို့တောင်းယူထားတဲ့ပုဂ္ဂိုလ်တွေရဲ့ပုဂ္ဂလိကကဏ္ဍနဲ့ပေါင်းစပ်တဲ့အနေအထားရှိပါတယ်အဲ့တော့task force ကိုကျွန်တော်ဆောင်ရွက်တဲ့အခါမှာအခုကျွန်တော်တို့ဒီအခြေခံဒီဥတီချက်ဒီဝဲချက်နှစ်ခုနဲ့ဆောင်ရွက်တဲ့အတွက်ကျွန်တော်လက်ရှိအခြေအနေမှာကျွန်တော်ခရီးရောက်တဲ့ကိစ္စဘယ်တိုင်းတာတိကျွန်တော်ဆောင်ရွက်နိုင်တယ်ဆိုတာကိုလည်းရှင်းပြပေးပါခင်ဗျာကျွန်တော် task force ကိုပထမဆုံးတာဝန်ပေးတာကတော့ဒီ COVID fund ကနေပထမဆုံးစုစည်းလိုက်တဲ့ billion 100ပေါ့ကျပ် billion 100ကိုကျွန်တော်တို့လုပ်ငန်းရှင်တွေကိုထုတ်ချီဖို့ဆိုပြီးကျွန်တော်တို့ task force ကိုတာဝန်ပေးပါတယ်အဲဒီ billion 100မှာလည်းဘယ်သူတွေကိုထုတ်ချီရမယ်ဆိုခေါင်းစဉ်တစ်ခါတည်းသတ်မှတ်ပေးပါတယ်ပထမဦးစားပေးကတော့ဝန်ထမ်းအရေးအတွက်လုပ်သားအရေးအတွက်များတဲ့အထည်ချုပ်လုပ်ငန်း CMP တွေဒုတိယကဒီ COVID-19 ကြောင့်ထိခိုက်မှုအပြင်းထန်ခံစားလိုက်ရတဲ့ hotel and tourism လုပ်ငန်းတွေနောက်တတိယကတော့ SME လုပ်ငန်းလေးတွေပေါ့ဒီခေါင်းစဉ်3ခုအောက်ကနေပြီးတော့ချင်းငွေထုတ်ပေးပါဆိုပြီးလက်ညှိုးချက်ပေးပါတယ်အဲ့ဒီအတွက်ချင်းငွေလျှောက်ထားလို့တဲ့လူတွေလျှောက်ထားလို့ရတယ်ဆိုတဲ့အကြောင်းကိုတရားဝင် UMSCCI ကတဆင့်ကျွန်တော်တို့ကြေညာပါတယ်တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရတွေကတဆင့်လည်းကြေညာပါတယ်ကြေညာပြီးတော့သူတို့တွေကမှတဆင့်လက်ခံရရှိတဲ့လျှောက်လွှာတွေကိုကျွန်တော်တို့စီစစ်ပါတယ်ခင်ဗျစီစစ်တာတော့ကျွန်တော် UMSCCI ကနေအဖွဲ့လိုက်သူတာဝန်ယူပြီးစီစစ်ပါတယ်ပြီးတော့မှသူတို့နဲ့တွဲချိတ်ထားတဲ့ကျွန်တော် task force ထဲမှာပါဝင်တဲ့ဝန်ကြီးဌာနတွေကပုဂ္ဂိုလ်တွေကလည်းပါဝင်ပြီးတော့သူတို့နဲ့သက်ဆိုင်တဲ့ကိစ္စတွေကိုစီစစ်ပေးပါတယ်ဥပမာတိုင်ကာပုဂ္ဂိုလ်တွေဆိုရင်တိုင်ကာမှာကုမ္ပဏီမှတ်ပုံတင်ထားတာမှန်လားမမှန်လားကုမ္ပဏီတက်တန်းရှိလားမရှိလားဒါမျိုးတွေစီစစ်ပေးတာပေါ့ဟိုတယ်ခီးရဆိုရင်ဟိုတယ်ခီးမှာဟိုတယ်လိုင်စင်ယူထားတာရှိရလားဒါမျိုးတွေစီစစ်ပေးပါတယ်အဲ့လိုသက်ဆိုင်ရာဌာနတွေအကုန်လုံးနဲ့ပေါင်းစပ်ညှိနှိုင်းပြီး UMSCCI ကစီစစ်ပါတယ်UMSCCI ရဲ့စီစစ်ဖို့အတွက်လက်ခံရရှိတဲ့လျှောက်လွှာတွေကလျှောက်လွှာပေါင်း4200ကျော်ကျွန်တော်လက်ခံရရှိပါတယ်စီစစ်တဲ့အခါမှာကျွန်တော်တို့ကုမ္ပဏီမှတ်ပုံတင်ကုန်ဆုံးနေတာပဲဖြစ်ဖြစ်တခြားသောမသေးကြတဲ့အချက်လက်တွေကြောင့်ပဲဖြစ်ဖြစ်ဒါမှမဟုတ်လေဒီကျွန်တော်တို့ခုခွင့်ပြုထားတဲ့လုပ်ငန်း3မျိုးထဲမှာမပါတဲ့လုပ်ငန်းတွေပါလာတာမျိုးဖြစ်ဖြစ်ဒီလိုကိစ္စတွေတော့ကျွန်တော်တို့ဖယ်ချန်ပြီးထားခဲ့ရပါတယ်ကျန်တာတွေအားလုံးကို UMSCCI ကအသေးစိတ်စစ်ပြီးဘယ်လောက်တော့ချီးသင့်တယ်ဆိုအဆိုပြုချင်းငွေပမာဏတစ်ခုကိုပါသူတို့ကတင်ပြပါတယ်အဆိုပြုချင်းငွေကိုကျွန်တော်တို့ကကြည့်တဲ့အခါမှာတော့ဘာနဲ့ကြည့်လဲဆိုတော့သူ့ရဲ့လုပ်သားအင်အားကိုကြည့်ပါတယ်သူ့ရဲ့လုပ်သားအင်အားကိုကြည့်ပါတယ်ဒီလုပ်သားတွေကိုလစာဘယ်လောက်ပေးနေရဆိုတာကြည့်ပါတယ်အနည်းဆုံးပြောရရင်တော့လုပ်သားအင်အားရဲ့ပေးတဲ့လစာရဲ့6လစာပေါ့ဒါအောင်အနည်းဆုံးကဏ္ဍတစ်ခုအနေနဲ့ယူပါတယ်။ဘာကြောင့်ဒါကိုယူရလဲဆိုတော့ဒီကိုဗစ်ဖြစ်တဲ့ကာလမှာအလုပ်သမားတွေအလုပ်မပြုတ်ရေးဆိုတဲ့မူလရည်ရွယ်ချက်ကိုအကောင့်ထဲပေါ်လို့ပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကလုပ်သားအင်အားရည်တွက်နဲ့လစာနဲ့တွက်လိုက်တယ်။တွက်ပြီးသူ့ရဲ့လက6လစာကိုကျွန်တော်တို့သတ်မှတ်ပြီးတော့ပဏာမအဆိုပြုတဲ့အဆိုပြုချက်ဒါချင်းငွေဘယ်လောက်တော့ပေးမယ်ဆိုပမာဏထွက်လာတာပေါ့။အဲ့ဒီပမာဏကို UMSCCI ကနေပြီးတော့ MICP အသင်းကိုကျွန်တော်တို့ကဆက်ပြီးပို့ပါတယ်။ MICP အသင်းကနေပြီးတော့ဒီတင်ပြလာတဲ့လုပ်ငန်းတွေရဲ့ငွေစင်းတွေကိုအသေးစိတ်စစ်ပါတယ်ငွေကြေးလည်ပတ်မှုတွေကိုစစ်ပါတယ်အခွန်ဆောင်ထားတဲ့ပမာဏတွေကိုစစ်ပါတယ်အဲ့လိုပဲဒီအလုပ်သမားတွေနဲ့ပတ်သက်လို့လူမှုဖူလုံရေးသွင်းတာပါညာအဖက်အကုန်လုံးကိုစစ်ပါတယ်ခင်ဗျအဲ့လိုစစ်ပြီးတဲ့အချိန်မှာ MICP အသင်းက UMSCCI အဆိုပြုလာတဲ့ပမာဏအတိုင်းထောက်ခံတဲ့လုပ်ငန်းတွေလည်းရှိပါတယ်အဲ့ပမာဏတဲ့ short ချပြီးတော့မှဒီလောက်တော့မပေးသင့်ပါဘူးဒီလောက်ပဲချီးသင့်ပါတယ်လို့ short ချပြီးအဆိုပြုတဲ့နှုန်းထားတွေလည်းရှိပါတယ်အဲ့ဒီမှာကျွန်တော်တို့ဒုတိယနှုန်းထားတစ်ခုဆက်ပြီးထွက်ပါတယ်ဒီဒုတိယနှုန်းထားထွက်ပြီးဆိုမှဒီထွက်ထားတဲ့ဒုတိယနှုန်းထားရဲ့လုပ်ငန်းတွေရဲ့စည်ရင်းရဲ့ကိုကျွန်တော်တို့ကဒီ COVID-19 ကုစားရေးကော်မတီကိုတင်ပြပါတယ်။ကော်မတီကမှသက်ဆိုင်ရာဝန်ကြီးဌာနတွေကဝိုင်းဝန်းစစ်ဆေးပြီးတော့နောက်ဆုံးအတည်ပြုချက်ကိုပေးပါတယ်။ဒါလို့အတည်ပြုတဲ့အခါမှာအစအဆုံးဒီရှင်းပြလျှောက်တာတွေအကုန်လုံးစီစစ်ပြီးမှပေးတယ်ဆိုရင်ကြံ့ကြာမှုဖြစ်မှာဆိုလို့ကျွန်တော်တို့စီစစ်ပြီးလောက်ကိုအပိုင်းလိုက်ထုတ်ပြန်ကြေညာပါတယ်။ဒါကြောင့်ချင်းဝေထုတ်ပေးတဲ့အချိန်မှာပထမအချိန်ဒုတိယအချိန်တတိယအချိန်ဆိုရင်အချိန်တွေခွဲပြီးထုတ်ပေးပါတယ်။တချို့လုပ်ငန်းရှင်တွေကသူတို့လျှောက်တော့တင်ထားတယ်သူတို့
ကြည်ကြတဲ့အဲမှာသူတို့နာမည်မပါဘူးဆိုပြီးတော့ပြောဆိုတာလေးတွေရှိပါတယ်ဒါဘာကြောင့်ဖြစ်ခဲ့လဲဆိုတော့ခုနလိုမျိုးစီစစ်တဲ့ဟာကိုအစာဆုံးအားလုံးပြီးမှသူလူ4000ကြီးစီစစ်ပြီးမှသာထုတ်ကြည့်မယ်ဆိုရင်ကြံ့ကြာမှုဖြစ်မှာဆိုတဲ့မြန်မြန်ချင်းဝေထုတ်ပေးခြင်းတဲ့အတွက်ကျွန်တော်တို့ပြီးစည်းသလောက်ကိုအပိုင်းလိုက်ထုတ်ပြန်ပြီးကြီးညာပြီးထုတ်ပေးနေတာဖြစ်ပါတယ်လက်ရှိ4200တွေကနေပြီးကျွန်တော်တို့ချင်းဝေထုတ်ပေးဖို့အတွက်အားလုံးစီစစ်ပြီးပမာဏက3500ကျော်ရှိပါတယ်ခင်ဗျကျွန်တော်တို့မူလသတ်မှတ်ထားတဲ့ဘီလီယံ100ကိုနည်းနည်းကျော်ပါတယ်ဒါပေမဲ့အဲ့ဒါကိုဒီ COVID-19 ကုစားရေးကော်မတီကိုတင်ပြတဲ့အချိန်မှာကော်မတီကလည်းလက်ခံပါတယ်စီမံဘဏ္ဍာဝန်ကြီးဌာနကလည်းလက်ခံပါတယ်ဟုတ်ကဲ့အခုလိုယမင်းတို့ task force အနေနဲ့ဒီစနစ်ကြဆောင်ရွက်တယ်ကျွန်တော်အားလုံးကျွန်တော်ရိုးပေါက်မရှိအောင်ပေါ့နော်ဒီအခုဝေဘာနာတွေစိုးစူရာတွေကိုကျွန်တော်တို့အနေနဲ့ကြိုတင်ပြီးတော့ကာကွယ်ပြီးတော့ယမင်းတို့အနေနဲ့တက်နိုင်မြဆောင်ရွက်ပေးတာကိုကျွန်တော်ကြားရတဲ့အများကြီးကျေးဇူးတင်ပါတယ်အဲ့တော့ခုဘီလီယံ100လို့ပြောတော့ကျွန်တော်နားလည်တာတော့ဒီဘီလီယံ100အပြင်ကိုနောက်ထပ်ဘီလီယံ200လို့ဘီလီယံ900တော့အထိစဉ်းစားနေတယ်လို့ကျွန်တော်လည်းနားလည်ပါတယ်အဲ့ဒီကိစ္စလေးလည်းဆွေးနွေးပြပါခင်ဗျာကျွန်တော်တို့ဒီ COVID-19 ကာလမှာနိုင်ငံကဘာတွေလုပ်မလဲဆိုပြီးတော့ရေတိုစီမံကိန်းတစ်ခုဆွဲထားတာရှိပါတယ်ခင်ဗျ CRP လို့ခေါ်ပါတယ်ဒီ CRP မှာကုစားရေးအစီအစဉ်တွေကိုဘီလီယံ200ကနေဘီလီယံ900လောက်ထိအသုံးပြုမယ်လို့ဖော်ပြထားတာရှိပါတယ်ကျွန်တော်တို့အဲ့ဒီအတိုင်းပဲအဆင့်လိုက်သွားမှာဖြစ်ပါတယ်လက်ရှိပထမဘီလီယံ100ကတော့ကျွန်တော်ရှေ့မှာတင်ပြခဲ့လို့ပြီးသွားပါပြီကျွန်တော်နောက်ထပ်ဘီလီယံ100အခုထပ်ပြီးကျွန်တော်တို့ခွင့်ပြုချက်ပေးထားပါပြီနောက်ထပ်ဘီလီယံ100မှာတော့ကျွန်တော်လုပ်ငန်းမျိုးအစားပြောင်းသွားပါတယ်လုပ်ငန်းမျိုးအစားဘာတွေပြောင်းသွားလဲဆိုတော့ငါးလုပ်ငန်းတွေပါလာမယ်နော်နောက်တစ်ခါမွေးမြူရေးလုပ်ငန်းတွေပါလာမယ်ပြီးတော့တစ်ခါကျွန်တော်တို့စက်ရုံအလုပ်ရုံလုပ်ငန်းတွေပါလာမယ်ဒီလုပ်ငန်းတွေကိုကျွန်တော်ထပ်ပြီးတော့ကြီးညာပြီးတော့ရှောက်တော်တွေလက်ခံမယ်စီစစ်မယ်နောက်တဲ့ဘီလီယံ100ကိုထပ်ပြီးချင်းဝေထုတ်ပေးမှာဖြစ်ပါတယ်အဲ့ဒီလိုမျိုးကဏ္ဍလိုက်ကိုဘတ်ဂျက်ပမာဏတစ်ခုပြီးတစ်ခုကျွန်တော်အဆင့်လိုက်ဆောင်ရွက်သွားဖို့ဆိုပြီးစီစဉ်ထားတာရှိပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျအဲ့တော့ဦးရမင်းပြောလို့ပေါ့လေကျွန်တော်အားလုံးစိတ်ဝင်စားနေတဲ့ကိစ္စကတော့တောင်းယူထားတဲ့ဒီ task force အနေနဲ့ခုနလိုဒီကုစားရေးကော်မတီကိုတောင်းခံနေတဲ့အခါမှာကျွန်တော်နားလည်တော့ကတော့ CERP ဆိုတဲ့ဒီဧပြီလ29ရက်နေ့ကနိုင်ငံတော်အစိုးရထုတ်ပြန်တဲ့ဒီကျွန်တော်စီမံဘဏ္ဍာဝန်ကြီးဌာနထုတ်ပြန်တဲ့ CERP ဆိုတဲ့ဒီအစီအမံရှိပါတယ်အဲ့တော့အခုရဲမင်းတို့ဒီ task force အနေနဲ့ဒီ CERP လုပ်ငန်းအနေနဲ့ဒီဆက်ဆက်မှုအကြောင်းကိုလည်းနည်းနည်းလေးကျွန်တော်တင်ပြပေးပါခင်ဗျာCRP မှာကျွန်တော်တို့ ਨੇ တိုင်းရိုက်ဆက်တာတော့ဒီချင်းငွေထုတ်ပေးတဲ့ကိစ္စပါပဲဒါပေမဲ့ချင်းငွေထုတ်ပေးတဲ့ကိစ္စကိုကျွန်တော်တို့အုပ်စုလေးတွေနည်းနည်းပြန်ပြီးခွဲပါတယ်ခင်ဗျဒီ task force ကလက်ရှိဘီလီယံ100ဒါအဆင့်လိုက်ကျွန်တော်အဖွဲ့တစ်ခုနော်ဒီ industry တစ်ခုကိုကျွန်တော်ချိဖို့ဆိုပြီးရည်ရွယ်ထားပါတယ်ကျန်တဲ့နောက်တဲ့ဒီ CRP မှာပါတဲ့နောက်တဲ့ပံ့ပိုးရမယ့်ကိစ္စတွေနိုင်ငံတော်ကနေထောက်ပံ့မဲ့နောက်တစ်ခါနိုင်ငံတော်ကနေပြီးတော့ဒီငွေကြေးလည်ပတ်မှုကိုအထောက်အကူပြုစေမဲ့ဆောင်ရွက်မဲ့ကိစ္စတွေလည်းရှိပါတယ်အဲ့ဒီကိစ္စတွေကိုတော့ task force ကတိုက်ရိုက်မလုပ်တော့ဘဲနဲ့ task force ရဲ့အပေါ်မှာရှိတဲ့ဒီ COVID-19 ကုစားရေးကော်မတီကနေဆောင်ရွက်နေမယ်ဆိုပြီးဆောင်ရွက်နေတာရှိပါတယ်ခင်ဗျအဲ့ဒီမှာတော့ဘာတွေပါလာမလဲဆိုတော့ဥပမာစိုက်ပျိုးရေးကဏ္ဍအတွက်ဆိုရင် task force ကနေတဆင့်ထုတ်ပေးတာမလုပ်တော့ဘဲနဲ့တိုက်ရိုက်မြန်မာလေယာဖွံ့ဖြိုးရေးဘဏ်ကနေပြီးထုတ်ချိပဲဆိုမျိုးစီစဉ်လိုက်တာမျိုးရှိပါတယ်ခင်ဗျဒီလိုပဲတချို့ industry တွေအတွက်လိုအပ်တဲ့ဟာဆိုရင်လည်း task force ကိုမဖြတ်တော့ဘဲနဲ့ဒီကုစားရေးကော်မတီကနေပဲတိုက်ရိုက်ဆောင်ရွက်မယ်ဆိုပြီးလုပ်နေတာရှိပါတယ်အဲ့တော့ CRP မှာပါတဲ့အချက်လက်တွေကိုအများဆုံးအကောင့်တွေဖော်နေတာတော့ကုစားရေးကော်မတီကနေဥဆောင်ပြီးအကောင့်တွေဖော်နေတာဖြစ်ပါတယ် task force ကတော့ CRP မှာပါတဲ့ကိစ္စတစ်ရက်ပဲပေါ့ဘီလီယံ200နဲ့ဘီလီယံ900ကြားဆိုတဲ့ခေါင်းစဉ်ကိုပဲအကောင့်တွေဖော်နိုင်ဖို့ကိုကျွန်တော်တို့ကဆောင်ရွက်နေတာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါဆိုရင်ဦးရဲမင်းရှင်းပြလို့ကျွန်တော်နားတော့ပြန်ပြီးမျှဝေရရင် CRP မှာကျွန်တော်သိတဲ့အတိုင်းပဲရည်မှန်းချက်9ချက်နဲ့ကျွန်တော်ဆောင်ရွက်နေတာဖြစ်တော့အဲ့ဒီရည်မှန်းချက်9ချက်ထဲမှာကျွန်တော်တို့ဦးရဲမင်းတောင်းယူရဲ့ဒီ task force ကရည်မှန်းချက်တစ်ခုကိုဦးစားပေးပြီးဆောင်ရွက်နေတဲ့ဆိုတဲ့အဓိပ္ပာယ်ရှိပါလားခင်ဗျာဟုတ်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့အဲ့လို task force ကိုကျွန်တော်တို့တောင်းယူတဲ့အခါမှာကျွန်တော်ပုဂ္ဂလိကကဏ္ဍလည်းပါတယ်နိုင်ငံတော်အစိုးရကဏ္ဍလည်းပါတော့တွေ့ကျွန်တော်တို့ဒီလိုဆောင်ရွက်တဲ့အခါမှာကျွန်တော်ခုလိုဦးရမင်းပြောသလိုရှောက်လွှား4000ကျော်တွေကနေ3000ကျော်ကိုကျွန်တော်တို့ချီးဖို့အဆင့်တွေဖြစ်နေတဲ့အခါမှာကျွန်တော်လုပ်ရတဲ့အခါမှာပေါ့နော်ကျွန်တော်ပြည်သူတွေတောင်လုပ်ငန်းရှင်တွေအစိုးရဌာနတွေအနေနဲ့တည်ကျင်တဲ့ကိစ္စတစ်ခုကတော့ဒီအဓိကကျွန်တော်တို့ဦးရမင်းတို့ဒီ task force ကရင်ဆိုင်နေရတဲ့စင်ကုန်မျိုးများရှိပါလားခင်ဗျာကျွန်တော်တို့ပထမဆုံးခက်ခဲရတော့သတင်းစီစစ်မှုပါပဲခင်ဗျကျွန်တော်တို့ကလူတွေကရှောက်လာတွေလာတဲ့တဲ့သူတို့ရဲ့ကုမ္ပဏီနဲ့ဆိုင်တဲ့အချက်လက်တွေပေးတယ်ဒီဟာတွေကိုစီစစ်တဲ့အခါမှာတချို့သောသတင်းအချက်လက်တွေကကျွန်တော်တို့လုံခြုံအောင်ထိန်းသိမ်းပေးထားဖို့ကျွန်တော်တို့မှာတာဝန်ရှိပါတယ်
ဒါပြင်ပကိုကျွန်တော်တို့ထုတ်ပြောလို့မရပါဘူးထုတ်ပြောလို့မရတဲ့အခါကျကျွန်တော်တို့ထုတ်ပြန်နိုင်တဲ့သတင်းကဘယ်ကုမ္ပဏီကချင်းငွေပမာဏဘယ်လောက်ရတယ်ဆိုတော့ကျွန်တော်တို့ထုတ်ပြန်နိုင်ပါတယ်အဲ့မှာတချို့ကုမ္ပဏီတွေကဒီချင်းငွေပမာဏကိုသူတို့ညှော်မှန်းထားလို့မရဘူးနေတယ်များတယ်ဒါမျိုးဝေဖန်မှုတွေဖြစ်လာတာပေါ့ဝေဖန်မှုတွေဖြစ်လာမယ်ကျွန်တော်တို့ဒီဘက်မှာကျတော့ဘာကြောင့်ဒီချင်းငွေပမာဏပေးရတယ်ဆိုတဲ့အကြောင်းပြချက်ကအတွင်းမှာရှိပြီးသားဖြစ်ပါတယ်ဒါပေမဲ့သတင်းထုတ်ပြန်မှုမှာကျွန်တော်တို့ရဲ့စောင့်ထိန်ရမယ့်တာဝန်ကဘာကြောင့်နည်းနည်းပဲပေးရတယ်ဘာကြောင့်ဒီပမာဏကိုဖြတ်လိုက်ရဆိုတော့ကျွန်တော်တို့ထုတ်ပြန်လို့မရဘူးဖြစ်တယ်အဲ့ဒါအဓိကပထမဆုံးစိန်ခေါ်မှုကအဲ့ဒါပဲအဲ့တော့ test force အဖွဲ့ကဘယ်လိုပုံစံနဲ့ပေးနေတာလဲဆိုပြီးဝေဖန်မှုတွေကျွန်တော်အများကြီးကြုံရပါတယ်အဲ့ကျွန်တော်တို့ test force အဖွဲ့ကစနစ်တကျလည်းလုပ်ပါတယ်ဘယ်မှလိုက်ပါဘူးကျွန်တော်လူပေါင်းစုံဌာနပေါင်းစုံလူတွေပါပြီးလုပ်တာဖြစ်တဲ့အတွက်ဘယ်သူဘယ်ဝါတွေကိုပေးလိုက်တယ်ဘယ်သူတွေနဲ့တော့ရင်းနှီးလို့ပေးလိုက်တယ်ဘယ်သူတွေကတော့မျက်နှာကြီးမလို့ဘယ်သူတွေကတော့ဘယ်အသင်းဖွဲ့တွေမှာဥက္ကဋ္ဌတွေအတွင်းမှုတွေတာဝန်ယူထားလို့ပို့ပြီးပေးလိုက်တယ်ဆိုတော့ကျွန်တော်တို့မရှိပါဘူးခင်ဗျကျွန်တော်တို့ကုမ္ပဏီနဲ့လုပ်ငန်းကိုပဲကျွန်တော်စီစစ်ပါတယ်လူပုဂ္ဂိုလ်ကိုမကြည့်ပါဘူးဒီကုမ္ပဏီလုပ်ငန်းကိုစီစစ်တဲ့အခါမှာလည်းသူ့ကုမ္ပဏီစတင်တည်ထောင်တုန်းကသူတို့ပြထားတဲ့မတည်ရင်းနှီးငွေပိတ်တဲ့ capital ကျွန်တော်ကြည့်ရပါတယ်နောက်ကသူ့မှာရှိတဲ့အလုပ်သမားအင်အားကျွန်တော်ကြည့်ပါတယ်နောက်သူ့ရဲ့ဝင်ငွေထွက်ငွေ cash flow ကျွန်တော်ကြည့်ပါတယ်ပြီးတော့အဲ့ဒီအလုပ်သမားတွေကိုလစာဘယ်လောက်နဲ့အခွန်ဆောင်ထားတယ်ဆိုတဲ့ဟာကိုကျွန်တော်စီစစ်ပါတယ်အဲ့ဒီကဏ္ဍဒီမှာတတ်နိုင်သမျှအနည်းဆုံးဖြစ်တဲ့ပုံကိုယ်တွေကသူတို့ညှော်မှန်းတဲ့ချင်းငွေပမာဏကိုရပါတယ်အဲ့ကဏ္ဍဒီမှာကွာဟမှုဖြစ်သွားတဲ့တချို့လုပ်ငန်းတွေကသူတို့ညှော်မှန်းတာကိုမရပါဘူးဥပမာတချို့သောလုပ်ငန်းတွေကလုပ်ငန်းကတော့ငွေပမာဏများများနဲ့လက်ရှိလက်ပတ်နေတာဖြစ်ကောင်းဖြစ်ပါလိမ့်မယ်ဒါပေမဲ့သူ့ကုမ္ပဏီစထောင်တော့ပိတ်တဲ့ capital ကိုသူကအနည်းဆုံးနဲ့ပြထားတယ်အဲ့တော့ပမာဏအနည်းဆုံးပြထားတဲ့အခါကျသူ့ဝေပမာဏအကြီးချင်းငွေထုတ်ပေးဖို့အတွက်ကျွန်တော်တို့မှာအခက်အခဲဖြစ်ပါတယ်ဒီလိုဟာမျိုးတွေဖြစ်တဲ့အခါမှာဘယ်သူဘဝဘာကြောင့်ဘယ်လောက်ပဲရလို့ကျွန်တော်တို့ပြောခွင့်မရှိတဲ့အခါကျတော့ဒီဝေဖန်မှုလေးတွေကိုကျွန်တော်တို့ကြုံရတာဖြစ်ပါတယ်ကျွန်တော်တို့ဒီကုစားရေးကော်မတီကိုလည်းဒီကိစ္စကိုတင်ပြပါတယ်ကုစားရေးကော်မတီကလည်းဒါကိုလူစုသိအောင်လို့ပြောသင့်တယ်ဆိုပေမဲ့ခုနကလျှို့ဝှက်ထားတဲ့အချက်လက်တွေလျှို့ဝှက်ထားဖို့တာဝန်ရှိတဲ့အတွက်ကုမ္ပဏီနာမည်နဲ့တော့ဘယ်သူကဘာကြောင့်ဆိုတာကျွန်တော်တို့မပြောဘူးဆိုပြီးတော့လည်းအကြမ်းမြင်ညွှန်ကြားထားတာရှိပါတယ်ဒါကြောင့်ကျွန်တော်တို့ထုတ်ပြန်တဲ့အချိန်မှာဘယ်လိုစီကံပေါင်းနဲ့ဘယ်လိုမျိုးဆောင်ရွက်ပါတယ်ဒီချင်းငွေပမာဏတွေကိုသုံးသပ်တဲ့အချိန်မှာအခြေခံတဲ့အချက်တွေကဒါတွေပါဆိုတာလောက်ကိုပဲကျွန်တော်တို့ကထုတ်ပြန်ခဲ့ပါတယ်ခင်ဗျဒါပထမကျွန်တော်တို့ကြုံရတဲ့စိန်ခေါ်မှုတစ်ခုဖြစ်ပါတယ်ဒုတိယတစ်ခုကတော့ UMSCCI အနေနဲ့က UMSCCI ကအသိအဖွဲ့ဖြစ်ပါတယ်အသိအဖွဲ့ဖြစ်တော့ဒီအသိအဖွဲ့မှာပါဝင်တဲ့လူတွေအများစုဒီပလာဟိတလို့ volunteer လာပြီးလုပ်ကြတဲ့ပုံကိုယ်တွေပဲဖြစ်ပါတယ်အများအတွက်ကိုယ့်ရဲ့အချိန်တွေကိုပေးပြီးဆောင်ရွက်ကြတာဖြစ်ပါတယ်ကျွန်တော်ချင်းငွေစီစစ်တဲ့ကိစ္စမျိုးကပုံမှန်လင်းပြောရင်ပလာဟိတလုပ်လို့ရတဲ့ကိစ္စမျိုးမဟုတ်ပါဘူးတာဝန်ခံရတဲ့ကိစ္စဖြစ်ပါတယ်ဒီအတွက် UMSCCI မှာအတော်ကြီးကိုအခက်အခဲဖြစ်ပါတယ်သူတို့အချိန်တွေလည်းကုန်တယ်ငွေတွေလည်းကုန်တယ်လူတွေလည်းတော်တော်ကြီးကိုအလုပ်ရှုပ်ပြီးတော့လူအင်အားအတော်များများနဲ့စီစစ်ပြီးဝေဖန်မှုတွေလည်းခံရတဲ့အခါကျသူတို့လုပ်ပေးရတာနဲ့သူတို့အပြောခံရတာနဲ့ကတော့မကဘူးဆိုတဲ့ပုံစံမျိုးဖြစ်ပါတယ်ဒီအတွက်ကျွန်တော်တို့ကပထမပိုင်းမှာကျွန်တော်တို့ရဲ့ကုစားရေးကော်မတီကိုတင်ပြတာရှိပါတယ်တကယ်လို့ရှောက်သွားတွေကိုကျွန်တော်လက်ခံတာကို UMSCCI ကတန်းပြီးလက်မခံမဲနဲ့ဘန်ဒီမှာလက်ခံပြီးတဆင့်သွားရင်မကောင်းဘူးလားဆိုမျိုးကျွန်တော်တင်ပြဘူးတာရှိပါတယ်ဘန်ဒီကသာတဆင့်သွားမယ်ဆိုရင်ဘန်ဒီကဝန်ထမ်းတွေကဒီလုပ်ငန်းအတွက်ပဲလေ့ကျင့်ထားတဲ့လူတွေလည်းဖြစ်တယ်ချင်းငွေကိုဘယ်လိုလက်ခံရမယ်ဆိုတာလည်းသိတယ်ဘယ်လိုစီစစ်ရမယ်ဆိုတာလည်းသိတယ်ပို့ပြီးတော့ချောချောမွေ့မွေ့ဖြစ်နိုင်ပါတယ်နောက်ကဘန်လို့ပြောလိုက်ရင်လုပ်ငန်းရှင်အားလုံးကသိပြီးသားဘန်လို့ပြောလိုက်တာနဲ့သူကဘက်လိုက်တယ်လို့ဘက်မလိုက်ဘူးလို့ဘယ်သူမှမလို့ပို့ပေးလိုက်တယ်ဘယ်သူမှမလို့ခြံထားတယ်လို့ဝေဖန်လို့မရဘူးဘန်ကသူ့စီကံအတိုင်းစစ်မှာဒါမျိုးလေးလုပ်ရင်ပိုကောင်းမလားဆိုပြီးကျွန်တော်တင်ပြဘူးတာလေးရှိပါတယ်ဒါပေမဲ့ပြည်내တိုင်းအားလုံးလွှမ်းခြုံဖို့ရယ်နောက်ကပြည်내တိုင်းအစိုးရတွေနဲ့လက်တွဲပြီးလုပ်ဖို့ရယ်နည်းနည်းမြန်ဆန်ဖြစ်ဖို့ရယ်ကိုကြတော့ကုစားရေးကော်မတီဘက်ကနေလည်းစိတ်ပူတာတွေရှိပါတယ်ဒီဆိုရင်ပူပန်မှုတွေရှိတဲ့အတွက်ဒီ UMSCCI နဲ့လက်ရှိလုပ်သက်စာပုံစံကိုပဲလက်ခံပါဆိုလို့ကျွန်တော်ရှောက်သွားတွေကို UMSCCI အနေနဲ့ပဲလက်ခံပြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်ချင်းငွေစီစစ်တာမှာတော့သူတို့လည်းတော်တော်ကြီးပြန်မှန်းပါတယ်နောက်ကနည်းနည်းလေးပို့ပြီးတော့အချိန်ယူလိုက်ရတဲ့ကိစ္စမျိုးတွေလည်းကြုံခဲ့ရပါတယ်ခင်ဗျဒါကျွန်တော်တို့ရဲ့ဒုတိယကြုံရတဲ့စိန်ခေါ်မှုပဲဖြစ်ပါတယ်တတိယကြုံရတဲ့စိန်ခေါ်မှုကတော့ဌာနဆိုင်ရာလုပ်သုံးလုပ်နည်းတွေဖြစ်ပါတယ်UMSCCI ကစစ်တယ်ကျွန်တော်တို့ CPA အသင်းရစစ်တယ်စစ်ပြီးတဲ့အချိန်မှာကျွန်တော်တို့ကဒီစင်းတွေအားလုံးကိုဌာနဆိုင်ရာတွေကိုပို့လိုက်ရတာဌာနဆိုင်ရာတွေပြန်စစ်တဲ့အချိန်မှာအလွယ်ဆုံးဥပမာပြောရရင်ဟိုတယ်တွေကိုဟိုတယ်ခီးဝင်ဌာနကိုပို့လိုက်တဲ့အချိန်မှာဟိုတယ်ခီးဝင်ဌာနကသူ့စီမှာမှတ်ပုံတင်ထားတဲ့ဟိုတယ်လုပ်ငန်းတွေနဲ့တိုက်ပြီးစစ်ပါတယ်တိုက်ပြီးစစ်တော့တဲခိုကန်းတွေကဟိုတယ်ခီးဝင်ဌာနမှာမှတ်ပုံတင်ထားတာမဟုတ်ပါဘူးအဲ့ဒီဟိုတယ်ခီးဝင်ဌာနကသူတို့စီမှာမှတ်ပုံတင်ထားတာမဟုတ်တဲ့အတွက်ဒီလုပ်ငန်းတွေကိုသူတို့ထောက်ခံလို့မရပါဘူးဆိုပြီးဖောင်တွေကိုပြန်ပို့ပါတယ်အဲ့ပြန်ပို့တဲ့ဟာတွေကိုကျွန်တော်ဒီဘက်မှာအစည်းအဝေးပြန်ထိုင်ရပါတယ်ပြန်ထိုင်ပြီးတော့မှတဲခိုကန်းတွေကဟိုတယ်ခီးကလိုင်စင်ထုတ်ပေးထားတာမဟုတ်ပေမဲ့တ
သက်ဆိုင်ရာစီပင်သားရေးကော်မတီတွေကနေပြီးထုတ်ပေးထားတာဖြစ်ပါတယ်ဒါကြောင့်လုပ်ငန်းလည်းမှန်တယ်တကယ်ထိခိုက်တာလည်းမှန်တယ်ကြီးငွေလည်းရတဲ့အတွက်သူတို့ကို hotel and tourism ခေါင်းဆောင်မှာမထည့်ဘဲနဲ့ SME ခေါင်းဆောင်ကိုပြောင်းပြီးတော့ကြီးငွေထုတ်ပေးမယ်ဆိုကျွန်တော်ပြောင်းပြီးထုတ်ပေးရတာမျိုးရှိပါတယ်အဲဒီလိုမျိုးစာပေးစာယူတွေပေါ့ဌာနဆိုင်အောင်တော့တယ်ဌာနဆိုင်ကနေပြန်ဆင်းလာတယ်ကျွန်တော်တို့မှနောက်ထပ်တခြား SME ဆို SME နဲ့သက်ဆိုင်တဲ့ဝန်ကြီးဌာနကိုပြန်ပို့တယ်ဒီလိုအတက်ဆင်းလေးတွေသွားတယ်ဌာနဆိုင်ရာလုံထုံးတုံနည်းအရာတချို့ရက်လေးတွေလူသားတဲ့နည်းနည်းပို့ပြီးတော့ကြံ့ကြာသွားတာလေးလည်းကြုံရပါတယ်ဒါကတော့ကျွန်တော်တို့ကဘယ်သူမှအပြစ်တင်လို့မရဘူးဝန်ကြီးဌာနတွေရဲ့လုံထုံးတုံနည်းပုံစံကတော့သူ့ဌာနနဲ့မဆိုင်ရင်သူကဘယ်လို့မှထောက်ခံချက်ပေးလို့မရဘူးဆိုတော့ဒါကိုကျွန်တော်လက်ခံပြီးတော့အလုပ်ဖြစ်အောင်ပြောင်းလဲဆောင်ရွက်ရတာလေးလည်းရှိပါတယ်ခင်ဗျတတိယစိန်ခေါ်မှုကကျွန်တော်တို့အဲ့လိုအချိန်နည်းနည်းပိုကြာသွားတဲ့လုံထုံးတုံနည်းစိန်ခေါ်မှုလေးတွေရှိပါတယ်ခင်ဗျအဓိကဒီသုံးခုပါပဲခင်ဗျဟုတ်ကဲ့အခုလိုဒီစိန်ခေါ်မှုကိုပြည့်ပြည့်စုံစုံကျွန်တော်တို့ဆွေးနွေးပြီးတယ်တင်ပြပြီးတဲ့ဦးရဲမင်းကိုကျေးဇူးတင်ပါတယ်ကျွန်တော်အနေနဲ့ဒါဦးရဲမင်းကလည်းတောင်းယူနေရတယ်ပြီးတော့ဒီကုစားရေးကော်မတီနဲ့လည်းပတ်သက်နေတော့ကျွန်တော်တို့အပြင်ကနေကြည့်တဲ့အခါမှာဒီဘန်ရဲ့ capacity ပေါ့လေသူတို့မှာ expertise ကျွမ်းကျင်မှုရှိတယ်ဦးရဲမင်းသိတဲ့အတိုင်းပဲဒီ loan ကိစ္စနဲ့ပတ်သက်လို့တော့တစ်သက်လုံးဒါပဲလုပ်နေတဲ့ဒီအဖွဲ့အစည်းတွေဖြစ်တာမို့ကျွန်တော်တို့ဒီကျွမ်းကျင်လိမ္မာတဲ့လူတွေကိုလုံးဝအပြည့်စုံတောင်းမပေးတော့ UNFCCI နဲ့တွဲဖက်ပြီးဆောင်ရွက်ရင်ပို့ပြီးအဆင်ပြေလိမ့်မယ်လို့တော့ကျွန်တော်စိတ်ထဲတော့အောက်မိပါတယ်။ဘာကြောင့်လဲဆိုတော့ပြောသလို risk assessment risk management ကဒါဘန်တိုင်းကကျွန်တော်လုပ်နေတာဖြစ်တယ် compliance ကိစ္စလည်းသူတို့ကလုပ်နေတာဖြစ်တဲ့အတွက်သူတို့ဒီအကောင်းဆုံးတောင်းဖြစ်လိမ့်မယ်လို့အောက်မိပါတယ်။အဲ့တော့ဒီနေရာမှာဦးရမင်းတစ်ခုဆွေးနွေးစီချင်တာတော့ဒီကုလိုဆောင်ရွက်တဲ့အခါမှာကျွန်တော်တို့ပြောကြတယ်ဆွေးနွေးကြတဲ့အခါမှာဒီ conflict of interest ပေါ့ဒီကိုကြိုးစီဝါပရိပက္ခဆိုတာဒါဦးရဲမင်းနဲ့ကျွန်တော်တို့အရင်ဆုံးကပြောခဲ့တာရှိတော့အဲ့ဒါလေးကိုတတ်နိုင်သမျှရော့ပါအောင်ကျွန်တော်တို့ဆောင်ရွက်ခဲ့တဲ့ဟာများရှိခဲ့ရင်လည်းကျွန်တော်တို့ပြည်သက်တွေသိအောင်တင်ပြပေးပါခင်ဗျာကျွန်တော်တို့ conflict of interest ပေါ့ဒီကိုကြိုးစီဝါပရိပက္ခဆိုတာကနေရာတိုင်းမှာရှိနိုင်ပါတယ်ဒီမှာ UMFCCI လိုမျိုးဒါကုန်တယ်စက်မှုလက်မှုလုပ်ငန်းအားလုံးစုပေါင်းထားတဲ့အဖွဲ့အစည်းမှာငွေချီးတဲ့လူတွေကဒီအဖွဲ့ဝင်တွေလည်းဖြစ်နိုင်ပါတယ်ဒီအဖွဲ့အမှုဆောင်တွေကလည်းပါနိုင်ပါတယ်အဲ့လိုပဲကျွန်တော်လုပ်ငန်းကဏ္ဍ၃ခုခွဲပေးလိုက်တဲ့အခါမှာလည်းဒီလုပ်ငန်းကဏ္ဍတွေကိုတာဝန်ယူထားတဲ့အစိုးရအရာရှိတွေနဲ့ပတ်သက်တဲ့သူတို့ရဲ့မိသားစုဝင်တွေဒီလူတွေလုပ်ကိုင်တဲ့လုပ်ငန်းတွေလည်းပါဝင်နိုင်ပါတယ်ကျွန်တော်တို့ဘာကိုအဓိကစစ်စစ်လဲဆိုတော့ကျွန်တော်တို့ထုတ်ပေးတဲ့ချီးငွေပေါ်မှာဒီသက်ဆိုင်တဲ့ပုံကိုယ်တွေရဲ့ဩဇာလွှမ်းမိုးမှုမရှိအောင်ဆိုပြီးကျွန်တော်တို့ဆောင်ရွက်ပါတယ်သက်ဆိုင်ရာပုံကိုယ်တွေကဒီလူတော့ဘယ်လောက်လေးတိုးပေးလိုက်ပါဒီလူတော့ဘယ်လောက်လေးပေးလိုက်ပါဒီလူတော့မဖြစ်မနေထည့်ပေးပါဆိုမျိုးမဖြစ်စေဘူးပေါ့ဒါကိုတော့ကျွန်တော် queue ဆိုင်ပြီးဆောင်ရွက်ပါတယ်ခင်ဗျဒါပေမဲ့ဒီပုံကိုယ်တွေတဲ့သိတဲ့ကျွမ်းတဲ့ဒီပုံကိုယ်တွေနဲ့အမျိုးတော်တဲ့လုပ်ငန်းတွေကိုမပေးဘူးဆိုပြီးခြံလက်ဖို့ကြတော့ကျွန်တော်တို့တန်းနဲ့ခက်ခဲပါတယ်ခင်ဗျဘာကြောင့်လဲဆိုတော့အခုဒီတစ်ခေါက်ချင်းငွေထုတ်ပေးခြင်းကကတ်ယောဂါအတွက်ထုတ်ပေးတာဖြစ်ပါတယ်ကတ်ယောဂါဖြစ်နေပြီတကဘာလုံးနဲ့ဆိုင်တယ်တကဘာလုံးနဲ့ဒုက္ခရောက်နေကြပြီစီးပွားရေးလုပ်ငန်းတွေအကုန်လုံးလည်းထိခိုက်နေကြပြီဒါကိုကုစားဖို့စဉ်းစားတဲ့အခါကျတော့ကျွန်တော်တို့ဘယ်သူဘယ်ဝါလို့ခြံထားမယ်ဆိုရင်ကျွန်တော်တို့ရဲ့စဉ်းစားတွေးခေါ်မှုကမမျှတဘူးလို့ကျွန်တော်တို့ယူဆပါတယ်ဒါကြောင့်ကျွန်တော်တို့ကဘယ်သူမှမခြံထားဘူးပတ်စံချမ်းသာတဲ့လူတွေကျွန်တော်တို့မခြံဘူးယာလူရှိတဲ့လူတွေကျွန်တော်တို့မခြံဘူးဒါပေမဲ့စီစစ်မှုမှာတော့သူ့ရဲ့တင်ပြချက်ကိုအမှန်တိုင်းဖြစ်အောင်ကျွန်တော်တို့စီစစ်ပါတယ်မပေးသင့်မပေးထိုက်တဲ့ပမာဏကိုမပေးဖို့ကျွန်တော်တို့ကြိုးစားပါတယ်သူတို့ရဲ့ဝန်ထမ်းတွေအရေးအတွက်သူတို့ရဲ့ဝန်ထမ်းတွေကိုပေးတဲ့လစာဒီဝန်ထမ်းလစာကိုအခွန်ဆောင်ထားမှုဒီအမှအမှန်တိုင်းလုပ်ထားတယ်ဆိုရင်အမှန်တိုင်းတင်ပြနိုင်တယ်ဆိုရင်အထောက်ထားတွေကခိုင်လုံတယ်ဆိုရင်ကျွန်တော်ချင်းငွေထုတ်ပေးဖို့ဆိုပြီးစီစစ်ဆုံးဖြတ်ခဲ့ပါတယ်ခင်ဗျကျွန်တော်တို့တချို့ဝေဖန်မှုတွေလည်းကျွန်တော်တို့ကြုံခဲ့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဘက်မှာတော့ဒါကိုအချိန်မီလာရောက်စီစစ်တာကိုခံယူနိုင်ပါတယ်ကျွန်တော်တို့ဆောင်ရွက်မှုအားလုံးမှာဝင်လင်းမြင်သာမှုရှိအဖွဲ့လိုက်ဆောင်ရွက်ထားတာလည်းဖြစ်ပါတယ်နောက်တစ်ခါအားလုံးပါဝင်ပြီးဆောင်ရွက်ထားတာဖြစ်တဲ့အတွက်ဘယ်သူဘယ်ဝါဆိုပြီးတီးခြားကြီးအထူးခွင့်ရပေးတာမျိုးကျွန်တော်တို့မရှိပါဘူးခင်ဗျဒီပုံစံနဲ့ပဲကျွန်တော်တို့ကဒီကိုကြိုးစီးပွားပြည်ပခမဖြစ်ဖို့ကိုဆောင်ရွက်ခဲ့ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ကိုလိုရှင်းပြရတဲ့အတွက်ဘာကြောင့်လဲဆိုတော့လူတွေအားလုံးကသိတဲ့အတိုင်းပဲကျွန်တော်တန်တရားတွေကရှိကြတဲ့ခါမှာကျွန်တော်တို့ဦးရဲမင်းတို့တောင်းယူတဲ့ task force အနေနဲ့ဒီ conflict of interest ကိုဒီဥထိတ်ထားတယ်ဒါကိုထက်တွင်စဉ်းစားထားတယ်ဆိုတာကိုသိရတဲ့အတွက်လူတွေအားလုံးအတွက်နည်းနည်းလေးလုံခြုံနေစိတ်ချရဒီ task force ကကျွန်တော်တို့တမရှိတယ်ဆိုတဲ့အကြောင်းကိုဦးရဲမင်းရှင်းပြရတဲ့အတွက်ကျေးဇူးတင်ပါတယ်နောက်တစ်ချက်ကပေါ့ခင်ဗျာအခုပြောနေတဲ့အထက်မှာကျွန်တော်ဒီ task force အပြင်ပေါ့နော်ကျွန်တော်တို့ CRP မှာကျွန်တော်ရထားတဲ့ဒီပမာဏဒီဘီလီယံ100တို့200တို့500တို့ဟာ
Yemundi a dime GDP a chone shinline Mama not nine general Blauki of lay Suet General Mewuni Shibai Pro Yemin Nine the Oda Uzai Gomdia Chai limit the target go away General Conde Pore for Pieniao. Already limit the General Diaru Nearu Mayaru General Ching Kane like your General Do need Hamia Shila. You know, my sector who now means so General Timbiaget the unemployment, the low limit that now is on Pishime, Uzabi Ganari needed down you may, Subrosana Bioma. General the Gecko macro to Kudomo, General the Tia Nea Maya, the Macabe, Pamana, the Pintimu season Shua last around the American. ကျွန်တော်တို့ဒီချီးနေတဲ့ပမာဏတစ်ခုတည်းတော့မဟုတ်ပါဘူးခင်ဗျဒီ COVID-19 အတွက်ထိခိုက်သွားတဲ့ဟာတွေကိုစီးပွားရေးလုပ်ငန်းတွေနဲ့မကဘူးကျန်တဲ့လူမှုစီးပွားကိစ္စတွေပါထောက်ပံ့ဖြစ်နိုင်မှုဆိုပြီးနိုင်ငံတော်ကဆောင်ရွက်နေတာရှိပါတယ်အဲဒီဆောင်ရွက်မှုတွေအားလုံးကိုသက်ဆိုင်ရာဌာနတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကခံမှန်းကြည့်ပေါ့ခံမှန်းကြည့် GDP ရဲ့ 5% လောက်တော့ရှိနိုင်တယ်ဆိုပြီးတော့ထုတ်ဖော်ပြောကြားထားတာရှိပါတယ်အဲ့တော့ခံမှန်းကြည့် 5% ဆိုတာက American dollar နဲ့ပြောရင်ကျွန်တော်တို့ 3.5 billion US dollar လောက်ရှိတာပေါ့ခင်ဗျအဲ့ဒီလောက်တော့ပံ့ပိုးမယ်ဆိုပြီးကျွန်တော်တို့ကြားထားတာရှိပါတယ်အဲ့ဒီလိုပဲကမ္ဘာအဖွဲ့အစည်းတွေကျွန်တော်တို့ IMF တို့ World Bank တို့ ADB တို့ဒီလိုအဖွဲ့အစည်းတွေကနေပြီးတော့ COVID-19 ကုစားရေးအတွက်ချင်းငွေတွေယူဖို့ဆိုပြီးဆောင်ရွက်နေတာလည်းရှိပါတယ်အဲ့ဒါတွေကလည်းအကြမ်းမြင့် 1.5 billion လောက်တောင်ရှိတယ်ဆိုတာမျိုးကျွန်တော်တို့တရားဝင်ထုတ်ဖော်ပြောကြားထားတာရှိပါတယ်အဲ့တော့ကျွန်တော်တို့ထောက်ပံ့မှုရည်ရွယ်ထားတဲ့ 3.5 billion မှာ 1.5 billion ကနိုင်ငံခြားကလာတယ်လို့ပြောလို့ရပါတယ်အဲ့လိုပဲပြည်တွင်းကနေလည်းဒီပတ်စံတွေကိုဘယ်လိုပုံစံသုံးလဲဆိုပြီးတော့ဆောင်ရွက်နေတာရှိပါတယ်အဲ့လူတွေကအခုမြင်ရတာကကျွန်တော်တို့ထုတ်ချီးပေးတာကိုပဲမြင်ရတာပေါ့ဒါပေမဲ့တစ်ဖက်မှာတခြားနည်းလမ်းတွေနဲ့ထုတ်ချီးပေးနေတာတွေပံ့ပိုးနေတာတွေရှိပါတယ်ခင်ဗျဥပမာလေယာစိုက်ပျိုးရေးကဏ္ဍတွေအတွက်ဆိုရင်ဒီမြန်မာလေယာဖွံ့ဖြိုးရေးဘဏ်ကနေပြီးတော့ဘီလီယံ2000ကျပ်ဘီလီယံ2000ပေါ့ထုတ်ပေးဖို့ဆိုပြီးဆောင်ရွက်နေပါပြီမကြခင်မှာဒါထုတ်ပြီးသူချီးပန်ဖြစ်ပါတယ်အဲ့လိုပဲမြန်မာစီးပွားရေးဘဏ်ကနေပြီးတော့အရင်တုန်းကဒီ SME လုပ်ငန်းတွေအတွက်ဆိုပြီးရည်ရွယ်ထားတဲ့ငွေကြေးပမာဏရှိပါတယ်မြန်မာစီးပွားရေးဘဏ်အနေနဲ့ဘီလီယံ250ရထားပါတယ်ဒီဘီလီယံ250တွေကနေပြီးအရင်တုန်းက SME လုပ်ငန်းတွေကိုထောက်ပံ့တယ်အခု SME တွေမဟုတ်ဘူး COVID နဲ့သက်ဆိုင်တဲ့ SME တွေကိုပါထောက်ပံ့ဖို့ဆိုပြီးသူစီစဉ်နေတာရှိပါတယ်တစ်ဖက်ကလည်းမြန်မာစီးပွားရေးဘဏ်ကနေပဲဒီမြန်မာလေယာဖွံ့ဖြိုးရေးဘဏ်ကိုနောက်ထပ်ဘီလီယံ200ထုတ်ချီးပေးပြီးတော့မြန်မာလေယာဖွံ့ဖြိုးရေးဘဏ်ကဒီလေယာသုံးပစ္စည်းတွေဝယ်ယူတဲ့ကိစ္စကိုထောက်ပံ့ဖို့ဆိုပြီးဆောင်ရွက်နေတာလည်းရှိပါတယ်တခါကျွန်တော်တို့ပြည်ပအဖွဲ့အစည်းတွေဖြစ်တဲ့ JICA လိုအဖွဲ့အစည်းနဲ့ချိတ်ဆက်ပြီးတော့ချင်းငွေတွေထုတ်ပေးနေတာလည်းရှိပါတယ်လူသိများတော့ JICA 2 step loan ဆိုပြီးတော့လူသိများပါတယ်ဒီ JICA 2 step loan ကို JICA ရဲ့ဒီစီမံဘဏ္ဍာဝန်ကြီးဌာနရဲ့မြန်မာစီးပွားရေးဘဏ်ရဲ့ဒါညှိနှိုင်းပြီးတော့ဖွဲ့ပါတယ်ဒီအဖွဲ့ကနေမှဘဏ်တွေကျွန်တော်တို့ဒီချင်းငွေကိုထုတ်ပေးလို့တဲ့ဘဏ်တွေကိုစီစစ်ရွေးချယ်ပါတယ်ကျွန်တော်လက်ရှိဘဏ်17ဘဏ်ရွေးချယ်ထားတာရှိပါတယ်ဒီ17ဘဏ်ကတစ်ဆင့်လဲချင်းငွေတွေထုတ်ပေးနေပါတယ်အဲ့ဒီမှာပုံမှန် JICA 2 step loan အပြင်အခုဒီကာလအတွက်ပေါ့ဒီကာလအတွက် emergency loan ဆိုပြီးထပ်ထုတ်ပေးတာရှိပါတယ်ကျွန်တော်စုစုပေါင်း81ဘီလီယံလောက်ထုတ်ပေးဖို့ဆိုပြီးရည်ရွယ်ထားတာရှိပါတယ် JICA ဘက်ကနေပြီးကျွန်တော်တို့64ဘီလီယံရပါတယ်တခါရှေ့ကထုတ်ပေးထားတဲ့2 step loan ကနေပြီးပြန်ဝင်လာတဲ့ပတ်စံအနေနဲ့ပေါင်းလိုက်တဲ့အခါမှာ81ဘီလီယံလောက်ကိုလည်းဒါအရေးပေါ်ထုတ်ချီးငွေဆိုပြီးပေးဖို့လုပ်ထားတာရှိပါတယ်3နှစ်ကနေ5နှစ်တက်တန်းချီးငွေတွေထွက်လာမှာဖြစ်ပါတယ်ကျွန်တော်အဲ့ဒီပုံစံမျိုးနဲ့ချီးငွေတွေထည့်ပြီးတယ်ကဏ္ဍအလိုက်ပြောင်းပြီးတယ်တခါတစ်ဖက်ကကြတယ်ဒီအစိုးရလုပ်ရမယ့်လုပ်ငန်းတွေပေါ့ infrastructure လုပ်ငန်းတွေလက်စစ်ထုတ်လို့ရေးလို့လမ်းစားတည်ဆောက်ရေးလို့ဒီလိုကိစ္စတွေမှာလည်းငွေကြေးတွေကျွန်တော်ထပ်ဖြည့်တင်းပြီးတော့ဆောင်ရွက်နေတာတွေရှိပါတယ်အဲ့တော့ဒီအစိုးရတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကနေပြီးတော့ပြောထားတဲ့ GDP ရဲ့ 5% ဆိုတာကကျွန်တော်တို့တန်းပြီးငွေကြီးအလုံးလိုက်ကြီးကျွန်တော်တို့ task force ကကြီးတဲ့ငွေပမာဏကိုပြောတာမဟုတ်ပါဘူးကျွန်တော်တို့ငွေပမာဏတွေလည်းပါတယ်တခြားအဖက်ဖက်ကနေပံ့ပိုးနေတဲ့ငွေကြီးပမာဏတွေအကုန်လုံးကိုကဏ္ဍအလိုက်ဈေးကွက်ထဲကိုငွေတွေဝင်လာဖို့အတွက်ဆောင်ရွက်နေတဲ့ဟာအားလုံးကိုပေါင်းပြီးပြောတာဖြစ်ပါတယ်ခင်ဗျဒါကြောင့်မြန်မာနိုင်ငံအနေနဲ့ဒီ COVID-19 ကုစားရေးမှာဘာတွေလုပ်နေလဲဆိုဒီပမာဏကြီးတစ်ခုလုံးကိုခြုံငုံပြီးပြောမှပဲပြည့်စုံပါလိမ့်မယ်ခင်ဗျဟုတ်ကဲ့အခုလိုဒီပြည်သက်ဒီနားထောင်မဲ့ပြည်သက်ဒီအားလုံးကိုဒီကြောင်းချက်တွေကအင်တိုင်းရေးကြည့်ပါရင်ကျွန်တော်တို့အနေနဲ့ဒီအခုလက်ရှိရဲမင်းတို့တာဆူတောင်းယူရဲ့ဒီချင်းငွေအပြင်ကိုတကယ်ကိုလွှမ်းခြုံပြီးကြည့်လိုက်လို့ရှိရင်နိုင်ငံတော်စုအနေနဲ့ GDP 5% လောက်ထိကျွန်တော်သုံးဖို့စီစဉ်ရှိတာကိုကျွန်တော်ကြားသိရတဲ့အတွက်ကျွန်တော်အင်တာအားရမှုဖြစ်ပါတယ်အဲ့တော့ဒီနေရာမှာ
ဒါကျွန်တော်တို့စီးပွားရေးစကားအနေနဲ့ပြောရင်တော့ပေါ့နော်ကျွန်တော်ဒီလုပ်တဲ့အခါမှာ budget deficit ပေါ့နော်ဒါ budget deficit ဒီလုံငွေပြပြီးတော့ကျွန်တော်တို့ဒီခုနလိုလိုအပ်ရင်နိုင်ငံတကာချိမယ်ဒီ IMF တို့ World Bank ကချိမယ်အဲ့တော့ကျွန်တော်တို့ဒီမိကုန်းကလည်းပဲတကယ်တော့ဒီကျွန်တော်တို့ဒီ internet ကနေ email ကနေဆင် Facebook ကနေဆင်မေးတဲ့မိကုန်းလည်းဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့ဒီပြည်တော်စုအဆင့်နဲ့လည်းဆိုင်တယ်နောက်ရဲမင်းကျွန်တော်တို့မကြခင်ကတောင်းယူတဲ့တိုင်းဒေသကြီးအဆင့်နဲ့လည်းဆိုင်တဲ့အခါမှာဒီ budget နဲ့ပတ်သက်လို့ပေါ့ဒီ budget ကိုကျွန်တော်တို့ဒီအစိုးရတက်ကအစအထွက်တဲ့ budget ကိုသိပ်သတိထားတယ်လုံငွေ budget မဖြစ်အောင်ကိုကျွန်တော်တို့ deficit budget မဖြစ်အောင်ထိန်းသိမ်းကာကွယ်ထားတဲ့အတွက်ခုနလို 5% GDP ပဲကျွန်တော်တို့ယာထားတဲ့အတွက်ဒီ budget နဲ့ပတ်သက်လို့ထိခိုက်မှုရှိမရှိနောက်တစ်ခါဦးရဲမင်းခုတောင်းအစ်စ်ပေါ့လေအဲ့ဒီမှာလည်းရန်ကုန်တိုင်းမှာလည်းကျွန်တော်တို့အနေနဲ့ဒီ budget နဲ့ပတ်သက်လို့ဒီ COVID-19 နဲ့ပတ်သက်တဲ့ကိစ္စတွေမှာသုံးစွဲမှုနဲ့ပတ်သက်လို့ကျွန်တော်တင်ပြဆွေးနွေးနိုင်တာရှိနေဆွေးနွေးပြပါခင်ဗျာဘတ်ဂျက်နဲ့ပတ်သက်လို့ပြောရရင်တော့ကျွန်တော်တို့ကဒီအစိုးရတာဝန်ယူတဲ့အချိန်တွေကဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလမ်းညွှန်ချက်အတိုင်းတူဆောင်ရွက်ကြပါတယ်။ဆောင်ရွက်ကြတဲ့အခါကျတော့ဘာလေးပါလာလဲဆိုတော့ဘတ်ဂျက် deficit အလွန်ကျွံမဖြစ်ဖို့ပေါ့။ဘတ်ဂျက် deficit အလွန်ကျွံဖြစ်ရင်ဝေကြီးဖောင်းမှုတွေလည်းဖြစ်နိုင်တယ်။နောက်တိုင်းပြည်အတွက်လည်းမလိုလားအပ်တဲ့ကိစ္စတွေဖြစ်နိုင်တယ်ဆိုပြီးတော့အစောပိုင်းစပြီးတာဝန်ယူတဲ့နှစ်ကစပြီးတော့ခြွေတာရေးဆိုတဲ့ပုံစံမျိုးစလုပ်တာတွေ့ရပါတယ်။တခါဒီချိန်မှာဘာပါလာလဲဆိုတော့နိုင်ငံတကာအဖွဲ့အစည်းတွေကနေပြီးတော့မြန်မာနိုင်ငံရဲ့ budget deficit ကို 5% တော့ GDP 5% တော့မကျော်ပါစေနဲ့ဆိုပြီးတော့အကြံဉာဏ်ပေးတာတွေလည်းရှိပါတယ်။ရှေ့ပိုင်းနှစ်တွေမှာ 5% လောက်မဟုတ်ဘဲနဲ့ 3% လောက်နဲ့ဖြစ်အောင်တော့မှပဲ budget ကို short ချပြီးသုံးစွဲခဲ့တာတွေရှိပါတယ်။အဲဒီ budget short ချသုံးစွဲတဲ့အတွက်နိုင်ငံရဲ့ဒီ macroeconomic spread မှာတော့ကျွန်တော်တို့ပိုပြီးတည်ငြိမ်လာတယ်။နောက်ဈေးနှုန်းတချို့လည်းထိန်းသိမ်းနိုင်လာတယ်။လုပ်ငန်းတွေနဲ့ပတ်သက်လို့လည်းနိုင်ငံတော်ကလုပ်တဲ့လုပ်ငန်းတွေကိုပဲလုပ်တော့မယ်။မလုပ်တဲ့လုပ်ငန်းတွေအရှုံးပေါ်တဲ့လုပ်ငန်းတွေကိုရပ်မယ်ဆိုတဲ့ပုံစံမျိုးတွေလည်းဆောင်ရွက်လာတာတွေ့ရပါတယ်။သူကတော့ဟိုဘက်ဒီဘက်အကျိုးအဖြစ်တော့ရှိတာပါခင်ဗျနိုင်ငံတစ်ခုမှာငွေကြေးအများဆုံးသုံးစွဲတာကအစိုးရဖြစ်တဲ့အခါကျတော့အစိုးရကချွေတာလိုက်တဲ့အခါမှာနိုင်ငံတွင်းမှာငွေကြေးစစ်ဆေးမှုတချို့နည်းနည်းလေးအရှိန်လျော့သွားပြီးတော့ရှိတာပါခင်ဗျအဲ့ဒီအကျိုးဆက်လေးကိုတော့နောက်ပိုင်းနှစ်တွေမှာကျွန်တော်နည်းနည်းခံစားလိုက်ရတာရှိတာပေါ့ဒါကြောင့်တချို့လုပ်ငန်းရှင်တွေကသူတို့ရဲ့ cash flow တွေထိခိုက်သွားတယ်ငွေကြေးတွေကျလာတယ်ဆိုပြီးတော့ပြောကြတာလည်းရှိပါတယ်ဒါဘာကြောင့်ဖြစ်လဲဆိုတော့အစိုးရကိုယ်တိုင်ကချွေတာပြီးသုံးတဲ့အခါကျကျန်တဲ့သူတွေလည်းကိုယ့်ရဲ့လုပ်ငန်းတွေနဲ့ပတ်သက်ရင်ချွေတာရမယ်စီစစ်ရမယ်မလိုလားအတာတွေမကုန်အောင်လုပ်ရမယ်အရင်တော့စီမံကိန်းတစ်ခုလုပ်လိုက်ရင်စီမံကိန်းတန်ဖိုးကဘယ်လောက်ဒီစီမံကိန်းတွေဘေးကနေအပိုဆောင်ဘယ်လောက်သုံးမယ်ဆိုပြီးတော့သုံးစွဲခဲ့ကြတဲ့ကိစ္စမျိုးတွေကိုပြန်လည်လျှော့ချစီစစ်ပြီးတော့တကယ်ကိုပတ်စံနဲ့တန်နဲ့သုံးလိုက်တဲ့ပမာဏနဲ့ထိုက်တန်တဲ့တစ်ခုခုပြန်ရဖို့ဆိုတာမျိုးစီစစ်ပြီးဆောင်ရွက်တဲ့အလေးကျင့်လေးဖြစ်လာရင်အားလုံးအဆင်ပြေသွားမှာပါဒါကလည်းရှေ့တစ်နှစ်နှစ်ပြီးတဲ့အချိန်မှာနောက်3နှစ်မြောက်တော့ပဲမှလူတွေနားလည်လာပြီအစိုးရကပတ်စံကိုတော့ပဲသုံးတော့မယ်နောက်အရင်လိုလဲပုံမလောမသုံးတော့ဘူးစီစစ်မှုတွေလည်းပို့လုပ်လာတယ်နောက်အရေးသွေးပိုင်းနဲ့ပတ်သက်ရင်လည်းတီးမခံမှုဆိုတဲ့ကိစ္စတွေကိုသိလာတဲ့အခါမှာဆိုရနဲ့တွဲလုပ်တဲ့လုပ်ငန်းရှင်တွေကသူတို့ရဲ့ပုံစံတွေကိုပြောင်းလဲပြီးတော့လုပ်ကင်လာတာကိုတွေ့ရပါတယ်ဒီအတွက်အထိုက်လျောက်3နှစ်ကြာတဲ့နောက်ပိုင်းမှာအဆင်ပြေလာလေးတွေရှိပါတယ်အဲကျွန်တော်တို့အခုဒီ budget တွေရေးဆွဲတဲ့အခါမှာတော့စီမံဘဏ္ဍာဝန်ကြီးဌာနကအတော်ကြီးကိုတင်းတင်းကြပ်ကြပ်ကင်တွယ်ထားပါတယ်ခုချိန်ဒီလေစီမံဘဏ္ဍာဝန်ကြီးက budget နဲ့ပတ်သက်ရင်တင်းတင်းကြပ်ကြပ်ကင်တွယ်ပါတယ်မလိုလားအပ်တဲ့ကိစ္စတွေကိုအသုံးပြုတာကိုလုံးဝလက်မခံပါဘူးအထူးဖြင့်ပြည်သူလူထုအတွက်လိုအပ်တဲ့ကိစ္စမျိုးတွေဆိုရင်ဒီကိစ္စမျိုးတွေကိုသူကအသုံးပြုခွင့်ပေးပါတယ်ပြည်သူလူထုရဲ့ကိစ္စတွေမဟုတ်ဘဲနဲ့ကျွန်တော်တို့ကအစိုးရရုံးတွေမှာရုံးတွေမှာအဲကွန်တွေတတ်တာလို့ရုံးအဆောက်အဦတွေကိုပဲအကောင်းစားကြီးတွေဖြစ်အောင်ပြင်ဆင်တာလို့ဒါမျိုးတွေဆိုရင်လုံးဝခွင့်မပြုဘူးဆိုပြီးတော့ကျွန်တော်တို့ကိုဖြုတ်ချခဲ့တာတွေငင်းပယ်ခဲ့တာတွေရှိပါတယ်ခင်ဗျစီမံဘဏ္ဍာဝန်ကြီးဌာနကိုယ်တိုင်ကငွေကြေးသုံးစွဲမှုကိုပို့ပြီးစီစစ်တယ်ပို့ပြီးတင်းတင်းကြပ်ကြပ်ကင်တွယ်ထားပါတယ်ကျွန်တော်တို့ပြည်내တိုင်းဒေသကြီးအစိုးရအဖွဲ့တွေကကြတော့ကျွန်တော်တို့ရဲ့ budget ရေးဆွဲမှုတွေအစိုးရအဖွဲ့ရဲ့မဖြစ်မနေလုပ်ရမယ့်လုပ်ငန်းတွေနောက်တစ်ခါကျွန်တော်တို့အစိုးရအဖွဲ့ရဲ့မူလရည်မှန်းချက်ဖြစ်တဲ့လမ်းမဆက်သွယ်ရေးကောင်းမှုလူတိုင်းရေကောင်းရေတန့်ရရှိဖို့နောက်ကလျှက်စစ်မီအဆင်ပြေဖို့ဒီလိုကိစ္စတွေမှာသုံးတဲ့ဘက်ကိုကျွန်တော်တို့ပို့ပြီးဦးစားပေးဆောင်ရွက်ပါတယ်ခင်ဗျအဲ့လိုကိစ္စတွေကိုဆောင်ရွက်တဲ့အခါမှာလည်းသက်ဆိုင်ရာပြည်내တိုင်းတွေမှာရှိတဲ့လွှတ်တော်တွေမှာရှိတဲ့လွှတ်တော်ကိုယ်စားလှယ်တွေနဲ့ညှိနှိုင်းပြီးဆောင်ရွက်ရတာဖြစ်ပါတယ်လွှတ်တော်ကိုယ်စားလှယ်တွေကလည်းသူတို့ကိုယ်စားပြုထားတဲ့မြို့နယ်တွေသူတို့ကိုယ်စားပြုထားတဲ့မဲဆန္ဒနယ်တွေမှာလမ်းတွေဘယ်လိုပြက်နေတယ်ရေမြောင်းတွေလိုနေတယ်စသဖြင့်ပေါ့ဒီလိုကိစ္စတွေကိုသူတို့တင်ပြပါတယ်သူတို့တင်ပြတဲ့ကိစ္စတွေကိုကျွန်တော်တို့က budget ထဲကနေမှဘယ်သူကဦးစားပေးဖြစ်မယ်ဘယ်လမ်းကိုခင်းလိုက်ရင်တော့ပြည်သူဘယ်နှယောက်လူကြီးဘယ်လောက်ကိုပို့ပြီးအကျိုးပြုနိုင်တယ်တစ်ဖက်ကလည်းစီးပွားရေးကိုဘယ်လိုမျိုးအထောက်ပံ့ဖြစ်နိုင်မယ်ဒါမျိုးတွေစီစစ်ပါတယ်
စစ်စစ်ပြီးတော့မှနှစ်ဖက်ညှိနှိုင်းပြီးတော့မှပြည်내တိုင်းဘတ်ဂျက်တွေကိုရေးဆွဲတာဖြစ်ပါတယ်ရေးဆွဲပြီးကျွန်တော်တို့ပြည်내တိုင်းဘတ်ဂျက်တွေကိုကျွန်တော်တို့လွှတ်တော်မှာတင်ပြလွှတ်တော်မှာဆွေးနွေးအတည်ပြုချက်ရပြီဆိုရင်ကျွန်တော်ပြည်ထောင်စုကိုတင်ပြပြီးပြည်ထောင်စုရဲ့ခွင့်ပြုချက်နဲ့ဒီဘတ်ဂျက်တွေကိုကျွန်တော်သုံးစွဲတာဖြစ်ပါတယ်ခင်ဗျဘတ်ဂျက်နဲ့ပတ်သက်ရင်တော့ပြည်내တိုင်းအစိုးရအဖွဲ့တော်တော်များများကလွတ်လပ်စွာရေးဆွဲခွင့်ကျွန်တော်တို့ပေးထားပါတယ်ဘတ်ဂျက်ကိုလွတ်လပ်စွာကျွန်တော်ရေးဆွဲလို့ရပါတယ်သုံးစွဲမှုမှာတော့ငွေကြီးပမာဏတော့ကျွန်တော်တို့ကန့်သတ်ထားတာရှိပါတယ်ပြည်내တိုင်းတစ်ခုကိုဘယ်သူ့ကိုပြည်내တိုင်းရဲ့ဒီလူဦးရေတို့အကျယ်ဝန်းတို့စီးပွားရေးအခြေအနေဒါတွေကိုကြည့်ပြီးတော့မှဘယ်ပြည်내တိုင်းဘယ်သူ့ကိုတော့ဘယ်လောက်ပဲပေးမယ်ဆိုတော့သတ်မှတ်ချက်ကိုတော့ပြည်ထောင်စုကပေးပါတယ်ဒီသတ်မှတ်ချက်ရဲ့အောက်မှာလုပ်ငန်းခွဲဝေသုံးစွဲမှုကိုတော့ကျွန်တော်တို့ကလွတ်လပ်စွာသုံးစွဲလို့ရပါတယ်ဒါကိုတော့ကျွန်တော်တို့စီမှာရှိတဲ့လွှတ်တော်တွေကလွှတ်တော်ကိုယ်စားလှယ်ညှိနှိုင်းပြီးတော့ဆောင်ရွက်ရတာပဲဖြစ်ပါတယ်ခင်ဗျโอเคအခုလိုကျွန်တော် budget ကိစ္စကိုပေါ့နော်ဒီဆွေးနွေးတဲ့အခါမှာလက်တွေ့ကြကြလုပ်နေတဲ့အခြေအနေကိုကျွန်တော်မေးထားတာကိုလည်းတခါတည်းဦးရဲမင်းဦးအနေနဲ့ပူတွဲပြီးဖြေသွားတဲ့အတွက်ကျေးဇူးတင်ပါတယ်။ဒါနဲ့ပတ်သက်လို့ကျွန်တော်တို့လည်းပေးထားတဲ့ကိစ္စမှာဒီ inflation ပေါ့ဒီငွေကြေးပေါင်းပွားမှုကဒီဆိုကလက်ထက်မှာခုနဦးရဲမင်းဦးရှင်းပြဖို့တော်တော်လေးထိန်းထားတဲ့အတွက်ဒီ inflation တိတိကျကျမတွေ့ရတဲ့အခါကျတော့တချို့တွေဆွေးနွေးနေတာတော့ဒါဆိုရင် inflation ကိုနည်းနည်းလေးဦးစားပေးလိုက်ရင်များစီးပွားရေးတော့ပိုပြီးနိုးထားလာမလားဆိုတဲ့ကိစ္စဒါပေမဲ့ဒီအစိုးရဒီလေမြင့်ပြတဲ့အတိုင်းပဲကျွန်တော်တို့ policy အနေနဲ့ fiscal policy monetary policy ဘူအတူလုံးလျှော်တာတို့ဒါတွေက monetary ဘိုးဘဏ်ကလုပ်တာရှိတယ်လို့တစ်ဖက်ကလည်းလေမြင့်တို့ budget ဒီအသုံးဆွဲမှုဒီ fiscal policy အနေနဲ့ကျွန်တော်တို့ဒီဝန်ကြီးဌာနတွေကအသုံးဆွဲတာတွေတင်ပြတဲ့ကျွန်တော်တိုးမြင့်လိုက်လို့ရှိရင်ကျွန်တော်လိုချင်တဲ့အခြေအနေတစ်ခုအဲ့တော့အစိုးရတိုင်းကပေါ့လေဒါအခုဒီလက်ရှိဆိုရလည်းပဲဒီ inflation pressure ကိုကျွန်တော်တို့ထိန်းသိမ်းရမှာဖြစ်ပါတယ် growth ကိုတစ်ဖက်ကစီးပွားတိုးတက်မှုကိုတစ်ဖက်ကလိုချင်နေပေမဲ့ဒီ inflation မရှိတဲ့ growth ရအောင်စူးစမ်းနေတာကျွန်တော်တို့တွေ့ရတာတွေ့ကျွန်တော်ပြည်သူတွေဦးစားကျွန်တော်တို့အနေနဲ့အားရမိပါတယ်ဝန်တာမိပါတယ်အဲ့တော့ကျွန်တော်တို့နောက်ဆုံးပိုင်းပေါ့လေနောက်ဆုံးပိုင်းဒီမှာလည်းချင်းတော်ပေးခဲ့တဲ့တွေ့အခုလက်ရှိကုစားတဲ့ကုစားရေးကော်မတီပြင်ကိုရမီလို task force ကတော့လက်ရှိပြဿနာကိုဒီကိုဗစ်ကာလအတွင်းရင်ဆိုင်နေရတဲ့အခက်အခဲတွေစီးပွားရေးအခက်အခဲတွေကိုဖြေရှင်းပေးနေတယ်ဖြေရှင်းတဲ့အခါမှာလည်းကျွန်တော်ကောင်းစဉ်တိုင်း new beginnings new partnership ကျွန်တော်ပုဂ္ဂလိကကဏ္ဍအရပ်ဘက်လူဖွဲ့စည်းနဲ့ပါဝင်ပတ်သက်နေတာဖြစ်တော့ကျွန်တော်နောက်ဆုံးပိုင်းမှာဆွေးနွေးစီနေတာတော့ဒီ beyond covid-19 ပေါ့ဒီကျွန်တော် relief ဒီကုစားရေးတွေမကောက် recovery နဲ့ growth ပေါ့ကျွန်တော်ဒီစီးပွားရေးကိုကျွန်တော် covid အလွန်ကျွန်တော် new normal မှာကျွန်တော်စဉ်းစားကြရတော့မယ်အဲ့ဒီခါကျတော့အဲ့ဒီအချိန်မှာကျွန်တော်ဒီ task force အနေနဲ့တော့တော့ကျွန်တော်ကုစားရေးကော်မတီအနေနဲ့တော့တော့ဒီ covid ကာလဒီလက်တလောဒီရင်ဆိုင်ရတဲ့အခက်အခဲတွေကိုအမင်းတို့ task force အနေနဲ့ဟိုခြေပြီးတာတို့ဒီနိုင်ငံတော်ဆိုအနေနဲ့အတုံးလုံးတွေလျှော့ပြီးတာတို့ဖြေလျှော့ပေးတာတွေအလုပ်ခွင့်တွေနဲ့ပတ်သက်လို့လိုလဲကူလုံနိုင်တဲ့အပြင်ကိုကျွန်တော်တို့ beyond covid-19 ပေါ့လေအဲ့ဒီကိစ္စမှာကျွန်တော်တို့UMU task force ဒီမကောက်ပါဘူးဒီကော်မတီကုစားရေးကော်မတီတော်တော်နိုင်ငံတော်အစိုးရအနေနဲ့တော်တော်တိုင်းဒေသကြီးအစိုးရအနေနဲ့တော်တော်ကျွန်တော်တို့စဉ်းစားမှုတွေစီစဉ်မှုတွေနော်နောက်တစ်ခါကျွန်တော်ပြင်ဆင်မှုတွေများရှိရင်ကျွန်တော်တို့ရှင်းပြပြပါခင်ဗျာဒီ covid-19 နဲ့ပတ်သက်ရင်ကျွန်တော်တို့အားလုံးစဉ်းစားနေတာကဒီ covid အလွန်ဆိုပြီးစဉ်းစားကြတာပေါ့ဒါပေမဲ့တစ်ဖက်မှာကြလဲကျွန်တော်နောက်ထပ်ထည့်သွင်းပြီးတော့မဖြစ်မနေစဉ်းစားနေတာက covid အလွန်ကာလဆိုတာရှိပါမလားပေါ့ဒါ covid-19 လို့ယောဂပိုးသည်အပြောက်ခွဲနဲ့ကျွန်တော်တို့အားလုံးနဲ့တော်တော်လုံးတွဲပြီးတော့တည်ရှိနေမှာလားဆိုတော့လေကျွန်တော်ထည့်စဉ်းစားဖို့လိုပါတယ်အဲ့တော့ covid အလွန်ဒီ covid-19 နဲ့ပတ်သက်တဲ့ကိစ္စတွေကိုထည့်သွင်းစဉ်းစားမယ်ဆိုရင်ကျွန်တော်တို့အပြောင်းအလဲတွေကိုမဖြစ်မနေထည့်သွင်းရပါတော့မယ်အပြောင်းအလဲတွေကဘာတွေလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ပြောင်းသွားတဲ့ကိစ္စတွေဖြစ်ပါတယ်ကျွန်တော်တို့အပြင်ထွက်ရင် master တဲ့ကိစ္စမျိုးတွေမဖြစ်မနေလက်ကိုမကြာခဏဆေးနေရတဲ့ကိစ္စမျိုးတွေအဲ့ဒီလိုပဲလုပ်ငန်းတွေမှာဆိုလဲဥမာစားတော့ဆိုင်တွေအဝင်ဝမှာလက်ဆေးဖို့နေရာစီစဉ်ပေးရတာတွေလက်ဆေးဖို့အတွက်ဘယ်လိုပဲဖြစ်ကုန်ကျစရိတ်တစ်ခုတော့တက်လာတာပဲရေသုံးပေးရတယ်စက်ပြားပေးရတယ်နောက်က hand gel ပေးရတယ်နောက်ကလက်ထုတ်ဖို့ tissue ထုတ်ပေးရတယ်ဆိုတာမူလစားတော့ဆိုင်မှာမပါတဲ့ကုန်ကျစရိတ်မျိုးတွေရှိလာတာပေါ့ဒီလိုပဲတခြားသော hotel တွေပဲဖြစ်ဖြစ်စက်ရုံအလုပ်ရုံတွေပဲဖြစ်ဖြစ်ဒီ covid-19 ကာကွယ်ရေးအတွက်ဆိုပြီးတော့လမ်းညွှန်ချက်တွေကိုလိုက်နာတဲ့အခါမှာကုန်ကျစရိတ်တွေတိုးလာရှိပါတယ်ဒီကုန်ကျစရိတ်တွေတိုးလာတဲ့အခါမှာတစ်ဖက်ကသူတို့ထုတ်လုပ်တဲ့
ကုန်ပစ္စည်းတွေပေါ်မှာတက်ရောက်မှုရှိပါတယ်သူတို့ရဲ့ဝန်ဆောင်မှုတွေပေါ်မှာတက်ရောက်မှုရှိပါတယ်ဒီဝန်ဆောင်မှုတွေကုန်ပစ္စည်းတွေကဈေးနှုန်းလိုက်တက်လို့ရောလူတို့ကသုံးနိုင်မှာလားဆိုတဲ့အခြေအနေမျိုးကိုလည်းပြန်သုံးသပ်ကြရပါတယ်အဲ့ကြတော့ကျွန်တော်တို့ကကုန်ကျစရိတ်တော့တစ်ဖက်ကတက်လာတယ်တစ်ဖက်ကထုတ်ကုန်တွေကိုကြတော့ဈေးတင်လို့မရဘူးလူတွေရဲ့ဝန်နိုင်မှုဆွမ်းအားတဲ့ကြော်နေမယ်တစ်ဖက်ကကျွန်တော်တို့ရဲ့ဝန်ဆောင်မှုကိုဒီလောက်ဆိုတော့လူတွေကမသုံးတော့ဘူးလို့စိတ်ဖြစ်သွားနိုင်တယ်ဒီလိုအခက်အခဲမျိုးတွေရှိတဲ့အခါကျလုပ်ငန်းရှင်အားလုံးလူအားလုံးကဒီပြည်ပြည်ပြောင်းလဲမှုကိစ္စတွေကိုပြန်ပြီးသုံးသပ်မယ်အချိန်ကာလဖြစ်ပါတယ်ကျွန်တော်ကိုဗစ်ပြီးသွားရင်ဘာလုပ်မယ်ဆိုတဲ့လက်ရှိကိုဗစ်ကြီးနဲ့အတူကိုယ့်ရဲ့ရှင်သန်မှုဖြစ်အောင်ဘယ်လိုလုပ်ကြမလဲဆိုပုံစံတွေကျွန်တော်တို့လုပ်ရပါမယ်အဓိကတော့ဒါကျွန်တော်တို့အကြောင်းမှာလဲဆရာကြီးကျွန်တော်တို့သင်မှုတွေရှိပါတယ်နော် efficiency ကိစ္စဖြစ်လာတာပေါ့အရင်တော့ကျွန်တော်တို့တစ်ခါမှမစဉ်းစားခဲ့တဲ့ကိစ္စပေါ့ကျွန်တော်စဉ်းစားခဲ့တာကဒီလောက်ရင်းမယ်ဒီလောက်မြတ်မယ်ပုံမှန်ဒီလိုပဲစဉ်းစားခဲ့တာပေါ့အခုအဲ့လိုမဟုတ်တော့ဘူးဒီလောက်ရင်းတာကနေပြီးတော့ဒီလောက်မြတ်အောင်ဂျားထဲမှာဘာတွေလုပ်အောင်မလဲဆိုတော့ထပ်စဉ်းစားတော့မှာကျွန်တော်မျှော်မှန်းတဲ့အမြတ်ကိုရဖို့ဒီလုံရိုးလုံစင်နဲ့မရတော့သိကြနေပြီကျွန်တော်ဘာလုပ်ကြမလဲပေါ့တစ်ဖက်မှာစီမင်းစည်းကမ်းကြောင့်ရှော့လို့မရတဲ့တိုးလို့လဲတဲ့ကိစ္စတွေရှိလာတယ်ပတ်စံပိုကုန်သွားတဲ့ကိစ္စတွေရှိတယ်ဒါဆိုအဲ့ဒီဟာကိုဘာနဲ့ကာမိအောင်လုပ်မလဲဆိုတော့ကျွန်တော်တို့စဉ်းစားတော့ထုတ်ကုန်ပေါ်မှာဈေးတင်လို့မရတော့ဘူးဆိုရင်ဒီထုတ်ကုန်ကိုဘယ်လိုပုံစံမျိုးနဲ့ထုတ်ထုတ်လိုက်ရင်ပိုပြီးဈေးသက်သာသွားမလဲဘယ်လိုပုံစံမျိုးနဲ့ထုတ်ထုတ်လိုက်ရင်တော့ကုန်ပစ္စည်းအရေးအတွက်ပိုထွက်လာမလဲအချိန်ရောငွေရောချွေတာအချိန်ရောငွေရောတန်ဖိုးရှိအသုံးချတာတွေကိုလုပ်ငန်းအလိုက်ပေါ့တဝူးချင်းကပြန်လည်စစ်ဆေးရပါတော့ပြန်လည်စစ်ဆေးပြီးမှတချို့လုပ်ငန်းရှင်တွေကိုပြန်ပြင်ရမယ်တချို့သောကိစ္စတွေကိုကျွန်တော်တို့မဖြစ်မနေပြောင်းလဲမှုတွေလုပ်ရပါလိမ့်မယ်ဒါကြောင့် COVID-19 အလွန် COVID-19 ပြီးကာလဘာဖြစ်မလဲလို့ပြောရင်ကျွန်တော်တို့ရဲ့ပြည်ပြင်ပြောင်းလဲမှုဘယ်လောက်လုပ်နိုင်တယ်ကိုဘယ်လိုအကျိုးရှိအောင်ကိုလုပ်ငန်းတွေကိုပြင်ဆင်နိုင်တယ်ဒီပုံမူတည်ပြီးတော့ပဲလုပ်ငန်းတွေရှင်သန်မှုနဲ့အောင်မြင်မှုကိုကျွန်တော်မြင်ရမှာဖြစ်ပါတယ်ခင်ဗျအဲ့ဒီမှာကျွန်တော်တို့ဥပမာနဲ့ကြည့်မယ်ဆိုရင်တော့ဂျပန်နိုင်ငံမှာရှိတဲ့စက်ရုံတွေကိုကြည့်ရပါတယ်ဂျပန်နိုင်ငံရဲ့စက်ရုံတွေကစက်ရုံတွေတိစောက်ထားပြီးစက်ပစ္စည်းတွေထုတ်လုပ်နေပြီသူလိုင်းလိုက်ပစ္စည်းတွေတက်စင်တာတွေထုတ်လုပ်တာတွေလုပ်နေပြီမဲ့အဲ့ဒီမှာကြီးကြပ်တဲ့ပုံကိုယ်တွေလက်ရှိဆောင်ရွက်နေတဲ့အလုပ်သမားတွေကအခုလုပ်နေကြပုံစံထက်ပိုကောင်းအောင်ဘာလုပ်လို့ရလဲကိုသူတို့အမြဲတမ်းစဉ်းစားပါတယ်လက်ရှိလုပ်နေတဲ့ပုံစံထက်ပိုပြီးမြန်အောင်ဘယ်လိုလုပ်မလဲလက်ရှိလုပ်နေတဲ့ပုံစံထက်ကုန်ကျစရိတ်သက်သာအောင်ဘယ်လိုလုပ်မလဲလက်ရှိလုပ်နေတဲ့ပုံစံကိုပဲနည်းနည်းလေးပြင်လိုက်တာနဲ့အရေးသွေးတက်သွားအောင်ဘယ်လိုလုပ်မလဲဒါကိုသူတို့အမြဲတမ်းသုံးသပ်ပါတယ်သုံးသပ်ပြီးအဲ့ဒါကိုဌာနတွင်းမှာလာစဉ်သူတို့ဆွေးနွေးပြီးတော့ပြည်ပြင်ပြောင်းလဲမှုတွေလုပ်တယ်ဆိုတာကိုဒီဂျပန်စက်ရုံတွေကိုတွားရောက်လေ့လာမှုတွေလူတိုင်းသိပါတယ်အဲ့ဒီပုံစံမျိုးခုချိန်မှာကျွန်တော်တို့အားလုံးကမဖြစ်မနေလုပ်ဖို့ဆောင်ရွက်ဖို့လိုအပ်နေပါပြီကျွန်တော်တို့ရဲ့လက်ရှိဖွင့်ထားတဲ့လုပ်ငန်းတွေပဲဖြစ်ဖြစ်ကုန်ထုတ်လုပ်မှုလုပ်ငန်းတွေပဲဖြစ်ဖြစ်ကျွန်တော်တို့ပြန်သုံးသပ်ပါတော့မယ်ဒီတဲ့ပို့ပြီးကောင်းအောင်မလုပ်မလဲဒီတဲ့ပို့ပြီးကောင်းအောင်လုပ်တဲ့ဟာဒီလုပ်ငန်းရဲ့အမြတ်ငွေကိုမထိခိုက်ဘဲနဲ့ဘယ်လိုလုပ်ရမလဲတခါကိုယ့်လုပ်ငန်းကိုလာတဲ့လူတွေကိုယ့်ရဲ့ပစ္စည်းကိုအသုံးပြုတဲ့လူတွေကလည်းဒီယောဂဘိုးမရှိဖို့ယောဂဘိုးကူးစက်ခံရခြင်းမဖြစ်ဖို့ဒါတွေကိုဘယ်လိုဆောင်ရမလဲဆိုတာမျိုးတွေကိုနှစ်ဖက်ပေါ့ကျမ်းမာရေးဘက်ကရောကိုယ့်ရဲ့ကုန်ထုတ်လုပ်မှုနဲ့ကိုယ့်ရဲ့အမြတ်စွန်းအတွက်ကောညှိနှိုင်းပြီးတော့ကျွန်တော်ဆောင်ရွက်ရမယ့်ကာလဖြစ်ပါတယ်ခင်ဗျအဲ့တော့ new normal တို့ new beginning တို့ကျွန်တော်ပြောတဲ့အခါမှာအရေးကြီးလိုအပ်နေတာကကျွန်တော်တို့ကိုပြန်သုံးသပ်ပြီးတော့ဘယ်လိုပြောင်းလဲမလဲဆိုတာကိုမဖြစ်မနေနီးလန်းရှာဖို့ပဲဖြစ်ပါတယ်အဲ့လိုနီးလန်းရှာတဲ့အခါမှာတကယ်ကျွမ်းကျင်တဲ့ပုံကိုယ်တွေနဲ့ကျွန်တော်တို့ကညှိနှိုင်းတိုင်ပင်ရမှာဖြစ်ပါတယ်ကိုလက်ရှိလုပ်ငန်းတွေမှာလုပ်နေတဲ့တက်တွေ့လုပ်တဲ့လူတွေလည်းအကြံဉာဏ်အောင်လည်းယူရပါမယ်ပြင်ပကပုံကိုယ်တွေလည်းဖိတ်ပြီးတော့ကိုလုပ်ငန်းကိုကြည့်ခိုင်းပြီးတော့ဘယ်နာလေးပြင်လိုက်ရင်တော့ပိုပြီးကောင်းသွားမလဲဘယ်နာလေးပြင်လိုက်ရင်တော့ပိုပြီးတော့အဆင်ပြေသွားမလဲ efficiency တက်လာမလဲဆိုတာဒီကိုကျွန်တော်မဖြစ်မနေရှားမှာဖြစ်ပါတယ်ရှားဖွေပြီးပြောင်းလဲနိုင်တဲ့လုပ်ငန်းတွေကဆက်လက်ရှင်သန်ခွင့်ရပါလိမ့်မယ်မပြောင်းမလဲပဲနဲ့မူလပုံစံကြီးတိုင်းပဲလုံးဝမပြောင်းနိုင်ဘူးဆိုရင်ဆက်ကင်ထားမယ်ဆိုရင်တော့လုပ်ငန်းပိုင်းဆိုင်ရာထိခိုက်မှုတွေဖြစ်လာနိုင်ပါတယ်ဒီအပိုင်းမှာဒါနိုင်ငံတကာသတင်းတွေမှာနိုင်ငံတကာကုမ္ပဏီကြီးတွေကနေပြီးဒီဝါလီခံတဲ့သတင်းတွေကျွန်တော်တို့အများကြီးမြင်နေရပါတယ်ဒါလူတိုင်းစိတ်ပူတဲ့ COVID-19 အလွန်ရဲ့အိမ်မက်ဆိုးကြီးပဲဖြစ်ပါတယ်ဒါမျိုးကျွန်တော်တို့စီမှာလည်းမဖြစ်လာဘူးလို့ဘယ်သူမှမပြောနိုင်ပါဘူးခုချိန်ထိတော့ပြင်းပြင်းထန်ထန်ဖြစ်တာမျိုးကုမ္ပဏီအကြီးတွေလုပ်ငန်းအကြီးတွေကနေကြီးညာလိုက်တာမျိုးမရှိသေးပါဘူးဒါပေမဲ့ကျွန်တော်ပြင်ဆင်သင့်ပါပြီဒါမျိုးမဖြစ်ဖို့အတွက်ခုချိန်တွေကဆောင်ရွက်မှသာလျှင်အချိန်မီမယ်လို့ယူဆပါတယ်ခင်ဗျနောက်ဆုံးမေးခွန်းလေးတစ်ခုကMS စိတ်ဝင်စားရေးကျွန်တော်လည်းစိတ်ဝင်စားတဲ့ကိစ္စဒါတော့ digital economy ပေါ့လေကျွန်တော် new normal မှာကျွန်တော်တို့အထူးသဖြင့် MU ကကျွန်တော်ရန်ကုန်တိုင်းမှာစီးပွားရေးကိုတာဝန်ယူမဲ့လူတာဝန်ယူနေတဲ့လူဖြစ်တာမို့ပေါ့လေကျွန်တော်တို့ရန်ကုန်တိုင်းဟာကျွန်တော်တို့နိုင်ငံရဲ့စီးပွားရေးမျိုးတော်လည်းဖြစ်နေတော့ဒီရန်ကုန်တိုင်းအပါဝင်ဒီလိုကျွန်တော်နိုင်ငံတနိုင်ငံတို့မှာ digitalization ပေါ့လေ
digital economy ကိုအခုဆိုရင်တော်တော်များကျွန်တော်တို့ covid ကာလ3လအတွင်းမှာဒီ online shopping တို့ e-commerce တို့ကျွန်တော်တို့ home delivery digital နဲ့လုပ်တာကြီးပဲတွေ့နေရတော့ဒီတချို့တွေလုပ်ငန်းတွေအဆင်မပြေတာတွေအများကြီးရှိပေမဲ့ဒီထဲမှာကျွန်တော် digital တက်နိုင်တဲ့လုပ်ငန်းတွေဟာကျွန်တော်အောင်မြင်လာတာကျွန်တော်တွေ့ရပါတယ်နေရာအနှံ့မှာအဲ့တော့ဒီနေရာမှာနောက်ဆုံးအနေနဲ့ဒီ new normal မှာ digital တက်ရတော့မယ်ဆိုတဲ့အတွက်ကျွန်တော်တို့ဒီ digital တက်နိုင်မှုပံ့ပိုးပေးနိုင်တဲ့ဒီအကူအညီပေးနိုင်တဲ့နိုင်ငံတော်အစိုးရတော်၎င်းတိုင်းဒေသကြီးအစိုးရတော်၎င်းဒီစနစ်ချက်တွေရှိနေမျှဝေပေးပါခင်ဗျာကျွန်တော်ဒီ digital economy digital စီးပွားရေးပေါ့ digital စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်ဆိုပြီးတော့ဒုတိယသမ္မတကိုယ်တိုင်ဦးဆောင်ပြီးကော်မတီဖွဲ့ထားတာရှိပါတယ်အဲ့ digital economy development committee မှာကျွန်တော်လည်းပါဝင်ပါတယ်ခင်ဗျာကျွန်တော်တို့ sub committee တခုမှလည်းကျွန်တော်ဥက္ကဋ္ဌဖြစ်တာဝန်ယူထားပါတယ်အဲ့ကျွန်တော် digital economy ဖွံ့ဖြိုးဖို့ဆောင်ရွက်မယ်ဆိုရင်ကျွန်တော်အဓိကလုပ်ငန်းစဉ်၃ခုရှိပါတယ်ပထမတစ်ခုကလေ့လာတာဖြစ်ပါတယ်ဒုတိယတစ်ခုကပညာပေးတာဖြစ်ပါတယ်တတိယကပံ့ပိုးတာဖြစ်ပါတယ်လေ့လာရဆိုတာဘာလဲဆိုတော့ကျွန်တော်တို့တကယ် digital နဲ့ပတ်သက်လို့နားလည်အောင်လေ့လာဖို့လိုအပ်ပါတယ်ကျွန်တော်တို့အစိုးရအဆက်ဆက်မှာလည်း e-government ကိစ္စတွေဆောင်ရွက်ခဲ့တာရှိပါတယ်ရောက်တဲ့နေရာကိုခုချိန်ထိမရောက်သေးပါဘူးဘာလို့လဲဆိုတော့ e-government ကိုတကယ်နားလည်အောင်မလေ့လာထားလို့ပဲဖြစ်ပါတယ်ဒီလိုပဲစီးပွားရေးလုပ်ငန်းတွေမှာလည်းသူတို့ရဲ့လုပ်ငန်းတွေကို online ကိုတက်ဖို့ internet ပေါ်ကနေအသုံးပြုဖို့ဆိုပြီးတော့ဆောင်ရွက်ပြောဆိုနေကြတယ်ရှိပါတယ်ဒါပေမဲ့အားလုံးအဲ့ဒီပေါ်ကိုရောက်မလာသေးပါဘူးကျွန်တော်ဘာသွားတွေ့လဲဆိုတော့ကျွန်တော်တို့လေ့လာမှုမှာလိုအပ်ချက်တွေတော့တွေ့ပါတယ်ကျွန်တော်တို့က e-government လို့ပြောလိုက်ရင်ကွန်ပျူတာတွေဝယ်ဖို့စစဉ်းစားပါ e-government ဆိုရင်ကွန်ပျူတာရှိရမယ်ကွန်ပျူတာဝယ်ဖို့ပဲစဉ်းစားတယ်ကွန်ပျူတာစနစ်ကကိုယ့်လုပ်ငန်းကိုယ့်ရဲ့ရုံးလုပ်ငန်းနဲ့ဘယ်လိုချိတ်ဆက်ပြီးတော့ဆောင်ရွက်မယ်ဆိုတော့စဉ်းစားရအားနည်းပါနေတဲ့ခါကျ e-government လို့ပြောလိုက်ရင် budget တွေကျလာတယ်ကွန်ပျူတာတွေဝယ်တယ် network တွေဆင်းတယ်ပြီးရင် software တွေဝယ်ဖို့လိုတယ်ဆိုပြီးစခါ application တွေဝယ်ဖို့အတွက် tender တွေခေါ်တယ် application တွေရေးတယ်သုံးတဲ့အဆင့်ကိုကျွန်တော်တို့မရောက်ဘယ်လိုသုံးမယ်ဆိုတာစဉ်းစားထားတဲ့အထဲမှာမပါဘူးအဲ့လိုပဲမူလလုပ်ငန်းစဉ်ထဲမှာရှိတဲ့ဒီ manual ဖြည့်သွင်းထားတဲ့အချက်လက် data တွေကို internet ဒီ e-government နဲ့ software တွေ digital ဖြစ်သွားဖို့ဘယ်လိုတင်မယ်ဘယ်လိုရိုက်ထည့်ပဲဒါမျိုးတွေကျွန်တော်စဉ်းစားထားတာမရှိဘူးပေါ့အဲ့ဒီအားနည်းချက်ကြောင့် e-government တွေကဆောင်ရွက်နေပေမဲ့ရောက်တဲ့ရောက်ထိုက်တဲ့နေရာကိုမရောက်တာဖြစ်ပါတယ်ဒါကြောင့်ပထမအဆင့်ကလေ့လာမှုကျွန်တော်ပို့ပြီးလုပ်ရမယ်တကယ်နားလည်အောင်လေ့လာအဲ့ဒါကအစိုးရဌာနလေ့လာဖြစ်လို့ကုမ္ပဏီတွေဝန်ထမ်းတွေအခြေအနေမှာလည်းလေ့လာမှုတွေလိုအပ်ပါတယ်ကျွန်တော်တို့ကုမ္ပဏီတွေဝန်ထမ်းတွေဘက်မှာတော့ e-commerce တွေသွားမယ် online ကနေသွားမယ် internet ပေါ်ကနေအလုပ်လုပ်မယ်ဆိုရင်ကျွန်တော် internet ဆိုတာကိုတကယ်နားလည်ဖို့လိုပါတယ် internet ဆိုတာဘာလဲဆိုတာနားလည်ဖို့လိုတယ်အဲ့ internet ပေါ်မှာဘယ်လိုနည်းလမ်းနဲ့အသုံးချရင်ဖြစ်နိုင်မလဲကိုယ်နဲ့အသင့်တော်ဆုံးကဘယ်ဟာဖြစ်မလဲပေါ့ website ဖွင့်လိုက်တာကအသင့်တော်ဆုံးဖြစ်မှာလား application ရေးပြီးတော့ mobile phone တွေကိုထည့်ပေးလိုက်တာကကိုယ့်ရဲ့အကျိုးရှိတဲ့လုပ်ငန်းစဉ်ဖြစ်မှာလားဒါမှမဟုတ်ရင် social media တွေပေါ်ကနေသွားတာကအကျိုးရှိမှာလား social media မှာလည်းဘယ် social media ကိုသုံးမှာလဲပေါ့ဒါတွေကိုကျွန်တော်သေချာလေ့လာဖို့လိုပါတယ်ကျွန်တော်တို့ internet လို့ပြောလိုက်ရင်လူများစုထင်တာက Facebook လို့ပဲထင်တာပေါ့ကျွန်တော်တို့ရဲ့ပြဿနာအဲ့ဒါပဲ internet သုံးတယ်ဆိုဘာသုံးတယ်ဆို Facebook ပဲပေါ့ email သုံးမှာဆိုရင် email ဆိုရင်ကျွန်တော် Gmail လို့ပဲထင်တယ် email ကကိုယ့်ကုမ္ပဏီနာမည်နဲ့ website ထောင်ပြီး mail server နဲ့ email ထားလို့ရတယ်ဆိုတော့သိတဲ့လူနည်းတယ် email ရှိလားဆို Gmail ရှိတယ်ဆိုတာနဲ့ပြန်ပြောကြတာပေါ့ကျွန်တော်တို့ရဲ့တကယ်နားလည်မှုတွေလေ့လာမှုအများကြီးလိုပါတယ်ဒါကိုယ်တိုင်လေ့လာမယ့်ကိစ္စတွေလည်းဖြစ်ပါတယ်ဒါပေမဲ့တချို့ကိုယ်တိုင်မလေ့လာနိုင်တဲ့ပုဂ္ဂိုလ်တွေလည်းရှိနိုင်ပါတယ်ပြည်သူအများစုကလည်းကိုယ်တိုင်လေ့လာဖို့အတွက်အခက်အခဲရှိနိုင်ပါတယ်ဒါကြောင့်ကျွန်တော်တို့ကဒုတိယလုပ်ငန်းစဉ်ဖြစ်တဲ့ပညာပေးဆိုတာကျွန်တော်တို့ပါလာတာပါ Digital Economy Development Committee ရဲ့လုပ်ငန်းစဉ်ထဲမှာဒီပညာပေးလုပ်ငန်းတွေပါပါတယ်ကျွန်တော်သင်တန်းတွေပေးဖို့ပေါ့သင်တန်းတွေပေးဖို့ကျွန်တော်စီစဉ်ပါတယ်သင်တန်းတွေပေးဖို့စီစဉ်တဲ့အချိန်မှာကျွန်တော်တို့ကနောက်မျိုးဆက်လူငယ်မျိုးဆက်ကိုအဓိကတက်ခဲ့ထားပါတယ်ဒီလူငယ်မျိုးဆက်တွေကိုကျွန်တော်တို့ internet နဲ့ပတ်သက်တဲ့ကိစ္စတွေ e-commerce နဲ့ပတ်သက်တဲ့ကိစ္စတွေဒီ digital platform တွေအကြောင်းတွေနောက် cloud တို့ big data တို့ဒီနောက်ပိုင်းပေါ်လာတဲ့နည်းပညာတွေအကြောင်းတွေဒါတွေအကြောင်းတွေကိုကျွန်တော်တို့ပြောမယ်နောက် blockchain လိုကိစ္စတွေကိုဘယ်နေရာတွေမှာသုံးမယ်ဘယ်လိုစိတ်ချရတယ်ဒါမျိုးတွေကိုကျွန်တော်တို့သင်ပေးမယ်ဆိုပြီးကျွန်တော်တို့ဆောင်ရွက်နေတာရှိပါတယ်ခင်ဗျအဓိကတော့ကျွန်တော်ဘာကိုချိတ်လိုက်လဲဆိုတော့ computer tech တွေကိုကျွန်တော်ချိတ်ပါတယ်ဒီ tech တွေကတစ်ဆင့်ကျောင်းသားတွေကိုတကယ်လက်တွေ့လောကနယ်ပယ်ကအကြောင်းတွေသင်တန်းတွေပေးဖို့နိုင်ငံတကာက expert တွေမြန်မာနိုင်ငံထဲမှာရှိတဲ့ computer အဖွဲ့ချုပ်က expert တွေဒီလိုပုံကိုယ်တွေနဲ့ချိတ်ဆက်ပြီးသင်တန်းတွေပေးဖို့ဆိုပြီးဆောင်ရွက်တာရှိပါတယ်အဲ့လိုပဲတာမန်လူငယ်တွေလာရောက်လေ့လာနိုင်မှုတွေစာကြည့်တိုက်တွေနဲ့ချိတ်ဆက်ပြီးတော့စာကြည့်တိုက်တွေမှာတာမန် e-book လာဖတ်တာမျိုးမဟုတ်ဘဲနဲ့ digital နဲ့ဆိုင်တဲ့ဒီ digital literacy လို့ပြောတဲ့ digital အကြောင်းအခြေခံသိနာလည်ဖို့ကိစ္စတွေကိုလည်းသင်တန်းတွေပေးဖို့ဆိုပြီးကျွန်တော်တို့စီစဉ်ဆောင်ရွက်နေတာရှိပါတယ်ကျွန်တော်မူလကတော့ဆောင်ရွက်တဲ့ကိစ္စတွေကပြီးခဲ့တဲ့လပိုင်းတွေမှာဆောင်ရွက်ဖို့ပဲဖြစ်ပါတယ်
ဒါပေမဲ့ COVID-19 ဖြစ်သွားတဲ့အခါကျတန်းတန်းပြီးတဲ့ကိစ္စတွေပါကျွန်တော်နောက်ဆုတ်လိုက်ရပါတယ်တချို့ဟာတွေတော့အခုဒီ COVID-19 ဖြစ်လိုက်တာရဲ့အကျိုးဆက်တစ်ခုပေါ့လူတိုင်းက video conferencing လုပ်လို့ရတယ်ဆိုတော့သိပါတယ်အရင်တော့လည်း video conferencing ကလုပ်လို့ရတာပဲဒါပေမဲ့စိတ်ဝင်စားကြအောင်လူချင်းတွေ့ပြီးတော့ပဲစကားပြောချင်တယ်ဒါပေမဲ့တကယ်ယောဂဖြစ်တဲ့အခါကျတော့လူချင်းတွေ့ဖို့ခက်ခဲတဲ့အခါကျတော့ video conferencing platform ပေါ်လူတွေရောက်လာကြတယ်အဲ့ဒါကိုကျွန်တော်တို့အသုံးချပြီးဟုတ်ကျွန်တော်တို့ရဲ့သင်တန်းတွေကိုလည်း video conferencing နဲ့ပြောင်းပြီးပေးနိုင်တယ်များကိုပြောင်းပေးဖို့ဆိုပြီးဆောင်ရွက်နေတာရှိပါတယ်အဲ့တော့ကျွန်တော်လေ့လာတဲ့ကိစ္စကတော့လူတိုင်းကကိုယ်တိုင်လေ့လာရမယ်ပညာပေးတဲ့ကိစ္စကိုတော့ဒီကျောင်းတွေအစိုးရတွေကျွန်တော်တို့တာဝန်ပေးထားတဲ့ကော်မတီတွေကနေပြီးပညာပေးမယ်ဆိုပြီးကျွန်တော်စဉ်းစားထားတာရှိပါတယ်ဒါပထမလုပ်ငန်းစဉ်နှစ်ခုပေါ့တတိယဖြစ်တဲ့ပံ့ပိုးတဲ့ကိစ္စမှာတော့ဒီသက်ဆိုင်ရာအစိုးရဝန်ကြီးဌာနတွေမှာစဉ်းစားရမယ့်ကိစ္စရှိလာပါတယ်ပံ့ပိုးတာနှစ်မျိုးပါခင်ဗျတစ်မျိုးကကိုယ်ဌာနအတွင်းကိုပံ့ပိုးတာဖြစ်ပါတယ်ကိုယ်ဌာနအတွင်းမှာကွန်ပျူတာနဲ့ပတ်သက်လို့ IT နဲ့ပတ်သက်လို့နားလည်တက်ကြွတဲ့လူတွေကိုမြေတောင်မြှောက်ပေးဖို့လိုပါတယ်တနက်နေပေးဖို့လိုပါတယ်ဒီလူတွေကမဖြစ်မနေခေါ်ယူခန့်ထားရမယ့်လူတွေဖြစ်ပါတယ်တချို့ကကွန်ပျူတာတမကွန်ပျူတာနဲ့ပတ်သက်တဲ့ဌာနအတာဝန်ရှိတဲ့လူဆိုရင်စာစီစာရေးလောက်ပဲခိုင်းမှုစဉ်းစားထားတာမျိုးပါအဲ့လိုမရတော့ပါဘူးခေတ်ကပြောင်းတော့ပါပြီဒီတော့တကယ်ကိုတက်ကြွတဲ့ပုံကိုယ်တွေလိုအပ်လာပါပြီအဲ့ဒီလိုတက်ကြွတဲ့ပုံကိုယ်တွေကိုဘယ်လိုလေ့ကျင့်ပေးမလဲဘယ်လိုမွေးထုတ်မလဲနောက်သူတို့ရဲ့လာစာ base scale တွေအားစကျွန်တော်ပြန်လည်ညှိနှိုင်းမဲ့ကိစ္စတွေဖြစ်ပါတယ်။ကွန်ပျူတာသမားတွေရဲ့ပြင်ပမှာလာကအရန်ကောင်းတာကိုအစိုးရဝန်ကြီးဌာနမှာဒီလာစာပဲပေးမယ်လောက်ပါဆိုရင်ဘယ်သူမှလောက်မှာမဟုတ်ဘူး။အဲ့ကြရင်ကိုကတောင်းတောင်းကြီး ID သမားတွေမရဘူးဆိုရင်ဒီအခုသွားကျင်တဲ့ digital platform ကိုကျွန်တော်ရောက်မှာမဟုတ်ဘူးပေါ့။အဲ့လိုပဲရည်မှန်းထားတဲ့ e-government ရဲ့ပန်းတိုင်တွေကိုလည်းအောင်မြင်မှုခက်ခဲနိုင်ပါတယ်။ဒါကြောင့်ဌာနဆိုင်ရာစဉ်းစားတဲ့နာကကို့အတွင်းကဝန်ထမ်းတွေကို့အတွင်းကလုပ်ငန်းစဉ်တွေကိုဘယ်လိုပံ့ပိုးမလဲဆိုတာမျိုးကိုစဉ်းစားဖို့လိုပါတယ်။တင်ပြရဲဖို့လည်းလိုပါတယ်။ပြပြသားတင်ပြပြီးတော့မှတချို့ကိစ္စတွေကဆောင်ရွက်လို့ရမှာဖြစ်ပါတယ်။နောက်တစ်ခါပြင်ပကပုဂ္ဂလိကလုပ်ငန်းတွေကိုလည်းပံ့ပိုးဖို့ကိစ္စတွေကျွန်တော်စဉ်းစားသင့်ပါတယ်။အခုကျွန်တော်တို့ COVID-19 ကြောင့်ထိခိုက်သွားတဲ့လုပ်ငန်းတွေကိုအတိုးနှုန်း100%နဲ့ COVID fund ကနေကျွန်တော်ထုတ်ချပါတယ်။ဒီလိုပုံစံမျိုးပဲကျွန်တော်တို့ရဲ့ပုဂ္ဂလိကစီးပွားရေးလုပ်ငန်းတွေသူတို့ရဲ့လုပ်ငန်းစဉ်တွေကို digital ပေါ်တက်မယ်။သူတို့ပုံမှန်လုပ်တဲ့အလုပ်တွေကိုကွန်ပျူတာသုံးမယ် software သုံးမယ် online ပေါ်ပဲသွားမယ်ငွေသုံးစွဲမှုလည်း short ချပြီးတော့ cashless ပေါ့ငွေစက်ကူမသုံးတော့ဘဲနဲ့ကပ်ပြားစနစ်တွေနဲ့ဒါမှမဟုတ်လဲ mobile banking တွေနဲ့ချိတ်ဆက်ပြီးတော့သုံးစွဲမယ်ပြောင်းလဲမယ်ဆိုရင်အဲ့ဒီအတွက်တို့မှာငွေကြီးလိုအပ်မှုသစုံတရာရှိပါလိမ့်မယ်။ဒါမျိုးအတွက်ကိုကျွန်တော်တို့ပံ့ပိုးဖို့စဉ်းစားသင့်တယ်လို့မြင်ပါတယ်။ဒါကိုပံ့ပိုးပေးနိုင်မယ်ဆိုရင်လုပ်ငန်းတော်တော်များများဒီပို့ပြီးတိုးတက်လာမယ်။အဲ့လိုပဲခေတ်နဲ့အညီလည်းဖြစ်လာမယ်။ဤပညာကိုလည်းအသုံးချနိုင်တာဖြစ်လာပါလိမ့်မယ်။ဒီလိုမျိုးပံ့ပိုးမှုနည်းရင်တော့လူတိုင်းကချက်ချင်းပြောင်းနိုင်မှာမဟုတ်ဘူး။ချက်ချင်းမပြောင်းနိုင်ရင်ငကိုအဟောင်းမှာကြံခဲ့တဲ့လုပ်ငန်းနဲ့အသက်ကိုပြောင်းသွားတဲ့လုပ်ငန်းမှာအသက်ကအကျိုးမြတ်ပိုရှိနိုင်တယ်လို့ဘယ်လောက်ပြောရင်းနှီးထည့်ဝင်ရမယ့်ငွေကြီးမရှိတဲ့ပုံကိုယ်တွေကတော့ပြောင်းလဲဖို့ခက်ပါလိမ့်မယ်။ဒါကြောင့်ဒါတွေကိုကျွန်တော်စဉ်းစားသင့်ပါတယ်။တခါအဲ့လိုမျိုးပံ့ပိုးတာကိုပဲငွေကြီးတိုက်ရိုက်ပံ့ပိုးတဲ့နီလန်းကိုသုံးလို့ရတယ်လို့တစ်ဖက်ကလည်း digital ကိုပြောင်းရင်ဘာဒီတော့ short ပေးမယ်ဆိုတာမျိုးကျွန်တော် short ပေးလို့ရတဲ့ကိစ္စတွေလည်းရှိပါတယ်။အခွန်ဆိုင်ရာကိစ္စတွေပဲဖြစ်ဖြစ် license ဆိုင်ရာကိစ္စတွေမှာပဲဖြစ်ဖြစ်ငွေကြီးသစုံတရာပမာဏတစ်ခုကျွန်တော် short ပေးလို့ရတယ်လည်းရှိပါတယ်။ဒါမျိုးတွေအဖက်ဖက်ကနေပြီးစဉ်းစားပြီးတော့ပံ့ပိုးပေးလိုက်မယ်ဆိုရင်အစိုးရဌာနတွေကလည်းအကုန်လုံး digital economy digital ပေါ်ကိုရောက်လာမယ်ဒီပြင်ပကလုပ်ငန်းတွေရတဲ့ digital economy ထဲမှာရှိလာပြီး digital လုပ်ငန်းတွေထဲမှာပါလာမယ်ဆိုရင်နောက်ကျွန်တော်တို့ရှေ့ဆက်အနာဂတ်သွားမယ့်ကိစ္စတွေကပို့ပြီးချိတ်ဆက်မိလာပြီးတော့ပို့ပြီးအဆင်ပြေသွားပါလိမ့်မယ်။သူကပုဂ္ဂလိကနဲ့ဒီအစိုးရနဲ့နှစ်ယောက်ပေါင်းပြီးဆောင်ရွက်တဲ့အခါမှာတစ်ဖက်ကပဲခြုံပြီးသွားလို့မရပါဘူး။နောက်တစ်ဖက်ကလည်းပါလာမှဖြစ်မှာပါ။အဲ့တော့ဒီနှစ်ဖက်အပြန်အလှန်ချိတ်ဆက်ထားနိုင်မှသာလေဒီနှစ်ဖက်အပြန်အလှန်ဤပညာတွေကိုသုံးပြီးအတူတူတက်မှသာလေဒီကိစ္စကြီးအောင်မြင်မှာဖြစ်ပါတယ်။ကျွန်တော်တို့ Digital Economy Development Committee မှာတော့ဒါတွေအားလုံးအတွက်ဆွေးနွေးနေတာလည်းရှိပါတယ်။လုပ်ငန်းစဉ်တွေဆောင်ရွက်နေတာလည်းရှိပါတယ်။ဒါပေမဲ့ငွေကြေးပိုင်းဆိုင်ရာကိစ္စတွေပံ့ပိုးရမယ့်ကိစ္စတွေကြတော့ကျွန်တော်တို့ကော်မတီတစ်ခုတည်းနဲ့မပြီးတော့ပါဘူး။ဒါကြတော့သက်ဆိုင်ရာဝန်ကြီးဌာနတွေကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေရဲ့နောက်ကသက်ဆိုင်ရာဝန်ကြီးဌာနတွေမှာငွေကြေးသုံးစွဲခွင့်ပြုနိုင်တဲ့ဌာနတွေကထပ်ပြီးတော့ဆွေးနွေးစဉ်းစားဖို့လိုပါတယ်။သူတို့စဉ်းစားပြီးဆုံးဖြတ်ချက်တွေထွက်လာမှသာလေဒီလုပ်ငန်းစဉ်ကရှေ့ဆက်သွားလို့ရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်အခုတင်ပြခဲ့တဲ့လုပ်ငန်းစဉ်၃ခုလေ့လာခြင်းရယ်ကျွန်တော်ပညာပေးခြင်းရယ်ပံ့ပိုးခြင်းရယ်၃ခုလုံးကိုအချိန်မီလုပ်နိုင်မယ်ဆိုရင်ကျွန်တော်တို့အိန္ဒိယနိုင်ငံတွေကဲ့သို့ကမ္ဘာနိုင်ငံတွေကဲ့သို့ digital platform ပေါ်ရောက်ပြီးတော့ဒီ digital economy ကအများကြီးဖွံ့ဖြိုးတိုးတက်လာမယ်လို့မျှော်လင့်ပါတယ်ခင်ဗျာ။ Okay အခုလိုကျွန်တော်နဲ့အတူတူဒီ webinar series UNFCCI ရဲ့ New Beginnings through New Partnership မှာနောက်ဆုံးပြောသွားတဲ့ကိစ္စကတော့ကျွန်တော်တို့ဥတည်တဲ့ New Partnership ဦးရမင်းပြောသလိုကျွန်တော်နိုင်ငံတော်မှာဆောင်ရွက်တဲ့အခါမှာ COVID-19 တွေမကပါဘူးကျွန်တော်စီးပွားရေးလုပ်ငန်း၊ကျန်းမာရေးလုပ်ငန်း၊လူမှုရေးလုပ်ငန်း
such Aduma, General and so I was on the government led body. And I was on mom, do the private sector driven, Pogliga, Ganaka Mountain Bia make it up by. Or 8 to a go, General Nyai Chizu to my, General UNFCCI, the webinar series, some period, since period to be out on it to my, through Guza, General Lodi Nyai Jariani, General Chain Baby, General to do Sunni period, we mean the Chizu to my.